to bagawa itip tumashi phone yamana lu tongong tu do puzo mu athu bo khayu rai tu nibe do jao arahan araha mya kong do takhen tisa ni ya dhamma apo alon song go nyet shwe nyan phin aman thu twe alin tin po ti myin do mu ve do jao dhamma sambuddha mya kong do takhen sarana apya ta sa nga thong ba shi phya nyan wai sa nga phin phi so mu ve do ta thong 382 khu na do la sa la so nga ye 2020 khu ta la wa na ye sa ne ne nili nana yu shin yakai bi ne sit twe myo a jit do kong mye buddha sasana won saung chang do abhidhamma tin ju tin da nai tin cha bu sha at de sit twe sei pain the ga di ne pakain bai pakain so ra sit twe shu ne da yo bian bi shin de ho ba ga ro ba le zappa sita tadarana sirisei 9 ba di ni lo zappa sita tadarana mo yo bu pakain sitisei zappa sita tadarana ga along song do sit to ne shin de sirisei de di sei ga ro along song do sit ne mo bu yo bian bi lo shu sit de ne shin ne ma shin ne sit de le shi ye a ya a ko phung yi pya ma ga ho sa me we phi ho de pya ma mo bu เจตสงสุขเดอกลุกเดอกกันเดอกบาเต็มท้อมเลยโกสิพิสิงก็เลยตีตัวอะไรมั้ยเอ้อจิตสุญญะเลยมั้ยดาเมดิตีโยเซนะฮะพระยะตสุสุม่นปอลาโลจานายะเดเตียผิดเดตัวนโมตัตตะ3จิงเนี่ยพระยะบรมวีเต็มท้อมก็ขึ้นไล่จาเมนโมตัตตะเบกวะโต อรหโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะ อรหโตลุเมนะเมปัมมะเมนโตอิปุโรยาทุโกเลขะนองมุไทเปถะโตอรหโตวะสะนะนิโตวะตะกังงายะกิเลสาวุเปชินทุเปชินะนองวิเปถะโตธัมมะนะมุเลโตติสสะ4วะญาณงายินเตยะภิงโกเสียมะกุเสียมุญญะโนเมภิ มิมิโกรไลทุติยติโรมงตะเปถะโตตะระวะมะวะโตอิสริยะธัมมายัตถะติริกัมมะพะยัตติหุโตบุญโญชอกสงตะโกกงไลเปสงรงเมถะโตเมสวะพะยาศิงโกรเนี่ยจีโกนอมะกันอภิธัมมะเดกะนาโรเนี่ยจีโกสินยูโพชะนาจะจะวะเมพะยาติริโรรุหิโนนะมะกะโร อยู่ริญญะโนลัสสงโมยิสิขอมะดอลัยยะยินติอัตถุบวาทุมุขะปงเตผิไนมะลิตริสาธุสาธุสาธุนะยะอะหุอะภิธัมมะสังโฆสันตุนังโกเตยินิจะเร
ตัวเนี่ยนาจาเนจาเลยสุรหงส์ด้วยอายุตะบ้าใส่ไม่ท้อไปนะใส่ๆสุๆเนี่ยอุทุอายุใส่ปิ๊ดนาจาละยาเว้ยดิอภิญญามาซึ้งโจเซนเนี่ยในวะเซียนยาดิ ไอ้นายนายก็ปัญชาสิบาชื่อซ้อมเลยลาดิเลยติชิวิโตดิอยู่สินตัวเลยนะสู้อันตาละกัลยาณဖြစ်ตัวเลยอันตาสระเกลิคันธานะเดสสระก็ไม่สิอกันเด้อันตาลบขอเลยไอ้คันธานะเดสสระก็สิရှင်เมียนๆရှင်นาจาရှင်ซวยนี่ရှင်นี่เนี่ยโทธุวิสีโดปิ๊ดว่าอยู่บาเลยกัลยาณอกูตีนเนี่ยล่ะก็บาเลยอันตามา อะไรอะไรอ่ะนาซุพี่ผู้นี้อกูเปียเนี่ยสามมื้ออุษาไปเปียเนี่ยนะกูไม่มาครับสามมื้ออุษาตีกันแล้วตะไล่เนี่ยไม่มาเอ้อไอ้ห่าโหวินนี่ดิซินโหอ่ะอ่องเลยอนุติเนี่ยพุ่นดาမျိုးเปียเนี่ยนะกูจีนซงสอดเลยเด้อเอานี่มันแล้วชอกตองดิโลเปียเนี่ยนะไม่มาครับอสิตะวนซันนี่สิตีกูซีตัวอะไรเลยมั้ยฮะเอ้ดิซินโหอกูตะคงชะระดากูขันตามาชื่อดาไปเลยอภิมาอ่องหมดดายี ดิสาวเทมาหมอบุเลยดิสาวเทมาก็แมตตินเนี่ยล่ะဖြစ်နေတာကကိုယ်စင်နံမှာဖြစ်နေတာအဲ့ဒီကိုယ်စင်နံမှာဖြစ်တဲ့တိုင်းစီးတာတော့ကလျာဏလို့ပြောတာအဲ့ဒါကကိုယ်စင်နံမှာဖြစ်တာကမစီးဘူးသူကအဲ့မစီးတော့အန်တော့ဘယ်လိုဖြစ်ခဲ့တယ်ဘယ်လိုပဲတက်ပါစေဓမ္မစရိယတွေအောင်ပါစေအဲ့ဒါစာလို့ကျင်းလို့အောင်တာကအကန့်တကန့်လေတဖြည်းဖြည်းထိုးထွင်းစီးတာကခင်ဗျ แต่ตอนนั้นสีดำนี่มันดูเนาะใช่ไหมว่าแต่ดินเนาะแต่ที่นี่ก็ช่วยทิ้งสีดำก็ปัญญาโหมากาโหสุดยอดเนี่ยเส้นท่าเลยไอ้เราจะมีสัญญาเนี่ยแม่ท่าอะไรอันนี้ยี่อะไรบิดีก็สมุนไพรสมุนอะไรดามะโหลีดีเสียรอบลูเปียร์บิดีก็สมุนสมุนสีเลยขนาดนั้นเดฟิสก็ควบคุมทิ้งสีอันตาดีเลยได้เลยไอ้เรื่องจังเพี้ยละไอ้สาวกเรื่องอ่อนเส้นเนี่ยอภิวันสาวกเรื่องยาจ่าเลยตัวเรื่องมันมีอุปกรณ์เลย อภิวันนั่นก็เลยดูดามูกูปวยเอาดามะโหมู่เปียตะเปียဖြစ်သွားတယ်ဥစေတော်ဟာပြီပြီလေအဲ့ဒါကိုမစီးခေလို့ထိုးထင်းလို့မစီးဘူးလေသင်တော့သင်ခဲ့တယ်အဘိဝံသာပွေရတယ်နောက်တော့ဟိုမို့ပြတပင်းဖြစ်သွားတယ်အပြာတော်ဝဲသွားတယ်လေအဘိဝံသာပွေရပြီးတော့ဟာအင်းကြီးပြတယ်နဲဟုတ်ပြီမို့ပြလေမို့ပြဖွေးလေဥစေတော်ဟာလည်းအဲ့လိုဖြစ်သွားအဘိဝံလာတာဒီလိုဖြစ်သွားတာအာဖွေးအောင်းမင်းတယ်ဟိုဘာမှကောက်
ไอ้หลูนี่ก็ดะลောက်ป่วยเลยดะลောက်สาแตะพี่တော့บลูลูกเอ้าดิหลูหมูอู้ขุนนี่ปะเนี่ยถ้าจองเมียเราดาหมูดาหมูสิไม่ซี้ไล่ไม่ก้องหมูเลยอู้กวยนี่ก็ซะดิซิ้นจุซินเนี่ยอะล่ะเวอู้หลูเลยก็เลยขุนนี่ปะเนี่ยนะเวดาแม้ไอ้หลูเล่นชมเมอุษรเมยเอาเมียเราคันทาโกทุ่ทิ้นซี้อ๋อนี่ๆปะบ่มั้ยนี่ปะบ่มาบาเลยปะกิ้ง เสรีดิ6ป่ะสิตะชูเนี่ยก็ยอเปลี่ยนชินต้อเสรีดิอလုံးเนี่ยอလုံးสรุปไม่ชินหรอกดีมาแซปาเสดาสานะเสรีดิ9ป่าတော့ပါတယ်အလုံးစုံတော့စိတ်တုံးเนี่ยဆက်ဆင်နေเสรีดิမြရှင်နေเสรีดิမြဒါကြတော့ဒီလိုမဟုတ်တော့ဘူးစိတ်တချိုးเนี่ยก็ยอเปลี่ยนชินต้อเสรีดิမြဒီ10ป่าก็ปฐมဆုံးสถาเนี่ยနောက်อธิเปเนี่ยขันธาเสเนี่ยที่อย่างเปล่าบ่ครับ ဒါတိုင်လိုရဲ့ဗျဒါနဲ့လုံးနဲ့မရဘူးအဓိပ္ပာယ်နဲ့ဝင်လဲမထီအောင်တကယ်တကယ်ခန္ဓာစီးနဲ့ရောက်ရောက်ပြီးပြီအဲ့ဒါအဲ့ချူရရတော့ပြီဒီလိုကိုပြသွားမှာဒီမှာကြည့်ဘယ်လိုလဲရှောင်းနေရှိတယ်နော်ဝီတဲဝီဇာရာပီအဒီမောက်ခဝီယာပီဒီစန္ဒဒါပဲနော်ဝီတကဝီဇာရောအဒီမောက်ခဝီရာပီဒါလည်းပါဠိနဲ့လာလာမြန်မာနဲ့ဘယ်လိုပဲပြောပြောအဓိကတော့စီးဖို့လိုရင်ဟုတ်ပြီလေစီးဖို့လိုရင
shin phe pya do ko a yung do tin tin pi shin naw jin sin shin lo le ya de na myu ni myu aku tin pi shin lo yoe yoe ta de naw ba le jin sin shin lo le ya de wu sa ga song phet de a di mok kha song phet de wu ri ya a thong shin pi di nai ni ti shin san da lo shin di wu de ko yin shin ji wu de no
ဝိဇ္ဇာရှောင်မျိုးရှိတယ်ပြေဝိဇ္ဇာမှာဘယ်မျိုးရှိလဲရှောင်မျိုးပါဗျာရှောင်မျိုးရှိဝိဇ္ဇာကအာယောတင်ပြတဲ့ကျန်စင်ပြတဲ့ဝိဇ္ဇာကဘယ်မျိုးရှိလဲရှောင်မျိုးရှိကာမဝိဇ္ဇဗျာပါဒဝိဇ္ဇဝိဟိန္ဒဝိဇ္ဇအဲ့ဒါမကောင်းတဲ့ဘက်ကဝိဇ္ဇဟမ်ပြပါဗျာဒီဘက်ကဆိုရင်နေခမဝိဇ္ဇအာပြပါဒဝိဇ္ဇအာဝိဟိန္ဒဝိဇ္ဇဒီဘက်ကအကောင်းဖက်ကသုံးမျိ
Wujud wujudnya apa yang ayam wujud tempe lu ya de ayam wujud jenzi de lu le ya di lu le mana mana ngan yang ini kamu wujud de terorangnya ya me huasa sini liha misine liha cisine elu jenzi ni de le kamu wujud anjir le kamu wujud di lu lema jenzi pi ni dale wujud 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 Ini wujud ni ada bukan dia, main yang bu, ada serija, main yang ni bukan serija. Ini fukul letih mila ha, main yang balu awak main ho bah, ho yang welu awak main bah dia, jenisnya jenisnya, ni lom, cakap ni main yang bau, ada wujud kalau ni, serija, di kenapa cerita ni, wujud sahaja bau, serija no, di kenapa dia cerita no. Haji, nyanyi sih, ini mereka aji di kong, luka. Ha, ho aji lah, dia aji lah. Oh, aji si dunia ni bi. Oh, ada buih si dalam jalan tu. Ini mereka di kong luka. Betul no. Ini, ho, anda perlu dengar di wujud kalau show ni baru masih bu. Perlu dim le, jalan jalan ni le, mana, di ni mana bu, di lor luka. Betul no. Tapi dia kalau anak putus sedih, zinta lepo wah, kamu buat dia tu domnya rabe, ho, jenis ini ni, dah macam sedih aja, ha, di kong lucu ni bi, di kong luka bi, mana oh, hati saya pun boleh dia lagi malay, buat dia, mana luka apa, kamu buat, okay, tu sudah luka, kamu buat luka lah. Wah, ya media, cemai, apa tu na? Macam ni ni le, di rumah, siapa sih le? Di kamar buja katolomnya, kamar bunga le, di kamar bunga kamar buja katolomnya. Wah, lu sih ni dia, ya sih ni, amneka mori, iya thar kamar buja di ne, kuasa sih ni dia, lu sih ni, apa tu na? Era bahuja kalle, kamar buja, era cemzi pira, buja. Eh, macam mana kali? Kamu je, di wujud sini le, ini dong jauh no, juga. Kamu je ha, terusura. Ya sini, lu sini, siapa sih sini? Oh, tenilo ni lu kibi, betul no? Tenilo ni lu kibi, niade, oh, mana sih bu? Ho malu kibi, oh mabi, di mana cang ni? Wah, mana baru ya, mana baca ni? Bayar, mana ho niya belau ya, mana ho lu baca ya? สิกูเนี่ยสิยังไม่บีเขาดีเลยเอ้ยอะไรมาเลยมาบุกไล่ละอ๋ออารมณ์สมาร์ทเลยสิกูเนี่ยรู้รู้ไม่บีย่าเชนรู้เชนกามาอุ่นใจชิมชิชิมอะไรเนี่ยเขาดีดีก็ดีก็ทุกอย่างเลยเอ้ยแต่ถ้าพูดถึงซิมละดีบ่เอาเลยอะไม่ดีบ่ทุกอย่างทุกเด้อเฮ้ยดีก็มาบุกทุกอย่างสิยังไม่ Kamu je lekian le, boleh kamu kamu sih mungkin ni buku lama le, lain ah lebih he, kamu je le, okay, tu apa okay no? Dah, tapi cuma le, musuh tu tak sih le, tiada ni, ada cuma le sedih pun le, ha sedih pun belum hal le, tanya dah dia lah, siapa sih dah sih dah, dah dah sedih pun le. Kami juga orang. Oh, biasa mah, kembali ke sini tu. Oh, hujan ni nak jalan pun no. Di kenapa mah, sini nak buat dia? Entahka, masih bu. Kalau yang naga, tiada. Si tung siapa mele, dah le. Kamu buat dia, ah, terlebih ni lah le. Di kau ni ni sedih, ah, sedih. Hujan ni, ada sedih kalau yang nak, masih entah. Kau kau entah kalau yang ada kau ni, masih ni, masih ni, dia kau
पीबी अंदाजा भाम दिवो से मुंगले में शिवू में मुंगले में शिवू नलों पे मुंगले में शिवू ऐसे बोलते हैं ना मतलब शिने ले मजीवू शिखाई ले ये दिवो का दिलो मोबो तो निशाला ये हाल लावी को आदिकों दिकों जो मैं बुआ दिलो सी दे मजीबुला मजीना बुला तीना बारे डा काम हुई जब है ना ब्याबारा हुई जब ये सी जिलो रे हो रे ना ऐसा ब्याबारा ले ऐसा दोसा ले दोसा उसु ब्याबारा सुरा दोसा उसु सी सुरे सी ब्याबारा हाँ नहीं मैं शिशी दे शिशी दे मैं ना मुझे ना लुडिया वाले आ दिखों बेलो आ दिलो दोसा उसु ढाली शिरा ऐसा वाले आकु दोसु ले उन्हीं जा निशे में निशे में होकों भालू लग में हो तो ले ऐसा है होकों भालू लग यामा ऐसा ले वाले उन्हीं का उज्जै तेरे उज्जै पे ले तेरे उज्जै शिमशी शिमशी ऐ वो मकाऊ ने उसे ले तेरे आपु तो फेंका लेना कामा उज्जै जावारा उज्जै उन्हीं का उज्जै हा मकाऊ ने फेंका โอเคเนาะมาครับเอ้าอนัญญาก็มาบาเลยนิคมะวุเจอะอะเปียวก็บาดาวุเจอะอาวิหิงดาวุเจเนี่ยอนัญญามั้ยดูตัวอนัญญามั้ยเปล่าบะสริจันเนาะกามาวุเจลายนิคมะวุเจเนี่ยอนัญญูได้อ่ะเว้ยนิคมะวุเจสรุกุตุสิเลยนะเปล่าน่ะเลยเนาะพูชุ่มเปล่าล่ะนิคมะวุเจสรุกุตุกุตุหอดดิเลยนิคมะ โอเคเลยไอ้อะไรโหพะยะอะยังเตียอะยังพูดดิเนาะกามะยังได้เปลี่ยนเสียได้อ๋อโดพะยะมาอะไรกิเลสอารมณ์กินพี่ดิโลญีเนี่ยเด้ไอ้โดมามากินซิบุโดพะยะก็ดิโลกินเส้นตัวพี่โลบุทธะนุสิริเลยปล่อยไล่โหโหกามะวิเจลาอูมะล่ะลาโดครับอืมไอ้ล่ะเวอนันเนี่ยเสียไปดูอ่ะลุกแต่คนนี้หลุดเลยเลยครับอ๋อพุ่งจิ้วปล่อยให้นะโหสามวิภิพุทธะเป็นนามวุเนาะด่าโหไปปล่อยให้ล่ะ สาวกผิดเลยหนูเลยด่าไปเสียอ่ะแม้ดาแค่หมดเลยซิ่งโกไปเสียมามีสิล่ะถ้าไม่โหเปียเดเสียบ่มันไม่มุ่งดีเปียเดเสียก็สาวกอุษาไปไปดอเลยพี่ไอ้ตะเบิกก็เลยบ่าอะกูน่ะก็บอกอยู่เลยบิวันซะบ่ามีสิโหมายกบ่พี่ตะกี้นี่ซิ่งบ่รู้ลูกหอดดิบ่รู้ลูกอุษาได้ผิดน่ะมั้ยเนี่ยอู้ชิดตัวไอ้อะเจ้าสาวกอุษาไปได้เดอ๋อพี่ๆไอ้อะก็ส่งเส้นตัวอู้นี่ก็บ่รู้ดิ ปริยัติปฏิบัติด้วยปฏิบัติปฏิเวทด้วยดูๆเลยก็ไม่เนาะปริยัติสิบาด้วยปฏิบัติด้วยปฏิบัติสิบาด้วยปฏิเวทอ่ะดูๆก็ไม่เนาะครับๆโอ้คักๆมาสู่โลกูอุปริยัติเนี่ยบาเลยส่งมาอ๋อพูดด้วยส่วนนี้นี่นี่เลยไปโหอลักษณะที่บัวเพชรส่งตัวนี้มีเลยมวยมวยแค่นี้ศาสนานี่เลยงาอิจิดาอ๋อบีงาบลาอ๋อทับบีงาอภิวันตาปวยาทับบีสิ มานั่นได้ท่องไล่อะมาซี้จ้าลาเว้ยตัวจ้าลาเว้ยเลยหุ่นดิเลยท่องไล่เลยสิลูกขึ้นน่ะซี้ต้องไม่อยากรู้เลยเอ้ไอ้ล่ะเว้ยไอ้ห่าโหอลากัดติมาละขอดิมีแฟนเนี่ยเปลี่ยนไก่ดิเลยงาบลาบวยอะทาบีงากงยาทาบีไอ้ล่ะเว้ยนอกโหโกแท้สามตะได้ปู่โหอะทินซี้ลาไปตัวเอ้ไอ้ห่าမျိုးดิไอ้ห่าမျိုးดิไม่ใช่อ๋อด่าเนี่ยทิ้งอ่ะกามาวุเจ็บโหบาเนี่ยไหนเนี่ยนิคมะวุเจ็บเปลี่ยนไปแล้วกว่าหุ่นดิเลย ဟုတ်တယ်လေမှန်ပါဗျာကာမဝိဒေဝင်လာရင်ဒါလည်းပြပြရမယ်ဒိကမဝိဒေပြပြရမယ်အဲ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 ဟောအခုတုံစုလေမှန်ပါဗျာဒီကကုတုံစုနဲ့ပြပြလိုက်ပါကုတုံစုလေးနဲ့ဟုတ်တယ်နော်ဝိဒေကတော့ဝိဒေလေးဝိဒေမေဝေလာစားဟောကောင်နဲ့အစာထိုးလိုက်ဟုတ်တယ်နော်မှန်ပါဗျာဒိကမဝိဒေလေးနဲ့အာဖျားအောင်တရားအောင်မဟုတ်ဝိပဿနာရှုဟုတ်တယ်နော်နောက်ရှုနည်းနဲ့ပြောပါမယ်ဒီဝိဒေကတော်တော်
โอ้โหศาสนาเปลี่ยนแล้วสิอูไม่ปี้อย่างลงนี่ล่ะพ่อพี่ก็กูลงนี่มาเอ้อวิปัสสนากรรมฐานลงนี่มาปาดอลิ้งเนี่ยเปียวๆเนี่ยเปียวเนี่ยไม่เปียวลงไม่อยากรู้แล้วล่ะตลอดยิ่งๆนี่ก็เปียวเลยนะวุจเจตลงว่าไอ้กามาวุจเจตล่ะยังเบวุจเจตน่ะซาถั่วมั้ยกามาวุจเจตน่ะซาถั่วแต่อนาเนสิลิโหมากามาวุจเจตอะเปจี้ซวยชะเนี่ยเนาะนั่นล่ะฮะกามาวุจเจตเนี่ยตลอดสู้เลยเนาะโหตะขามาจิตะยอกจิโหมีอ้อมมากระเดเลสิยกถ่ายไล่ดิเนาะครับครับเสียขานี้บาวินน่ะดิกามาวุจเจตวินน่ะเลยงาปิสิฮะ
ကလေးလေးစဉ်ပြုတ်ပြတယ်အဲ့ဒီချိန်မှာဟိုဘန်နေဘန်နေပါတယ်မရှိဘူးထင်တယ်အဲ့ဒီခေတ်ကလေဟိုဟိုငွေထဲကလေဆိုရင်တော့ဘာမှဖြစ်ဘူးလေစစ်ခုကဘုံပန်းဘုဒ္ဓအဲ့ဒီမြေအောက်မှာကလေးလေးစဉ်ပြုတ်ထားတယ်စေခါနိပါအဲ့ဒီကမာဝူကျိုးလေးတိဆက်သွားတာငါမှကလေးလေးစဉ်ရှိတယ်လာပြီလေကိုပစ္စည်းအဲ့ဒီမှာကျွဲမသွားဖြစ်တာတော်ရဲနာနာတော့ပြီကျမကျမတော့ဖြစ်နေလေအဲ့ဒီနောက်မှလေပစ္စည်းဥစ္စာတော့မှာသုံးပြီလေဘာမှလည်းမစားခဲ့ရဘူးဒါမဲ့အဲ့ဒီကျွဲမတော့ဖြစ်တယ်အဲ့ဒီကမဟုတ်တဲ့ဆေချက်တော့လားဟုတ်တယ်နော်ဟုတ်တယ်နော်ဟာစေခဏိဒါမျိုးဝင်သွားပြီလေဟာစေခဏိအာငါမီးလေးတွေငါစားလေးတွေခွေရတော့မယ်ဟာငါ့ရွှေကြံခိပြီဟိုစားကပြောလိုက်ရှိတယ်အဲ့ဒီနောက်မှကြံမိုးတွေအညောင်တွေဖြစ်တဲ့နောက်ဆုံးမတက်လိုက်ရင်အဲ့ဒီပိတတစီတွေသွားဖြစ်တယ်ဟာအညာမအဲ့ဒီကာမဝိတ္တရောက်လေမခွာနိုင်ဘူးလေကိုရင်ကိုရာကိုမြေကိုသားလေးကိုရှစ်တယ်အဲ့ဒီရှစ်ကြောင်းအဲ့ဒီညာမှာပိတ္တဖြစ်တယ်ဟုတ်တယ်လေသဘောပေါက်ပြီနော်ဒီတော်ဆိုးရင်တော့ဒီကာမဝိတ္တသတိထားအဲ့တော့သိငုံမင်းမြုံကြတဲ့အဲ့ဒီညာမှာဘာနဲ့အစာထိုးရမလဲနေခမာဝိတ္တနဲ့အစာထိုးရမလို့ကာမဝိတ္တညာမှာအဲ့လိုအစာထိုးလိုက်သူကရတယ်အခုလေလွယ်စေခါနိကာမဝိတ္တေဝင်ဟာမပစ္စည်းထားခရရတော့မယ်ငါမြည်နေနဲ့ခွေရတော့မယ်ဘာလဲညာလဲဟိုကာမဝိတ္တေဝင်အောင်ပါတော့မယ်နိခမဝိတ္တေနဲ့အစားဟုတ်တယ်လေကုသိုလ်စိတ်လေဟောဖျားအောင်တရားအောင်လေးနဲ့အမထအောင်လေးနဲ့အစမထဟုတ်တော့ပေါ့မလို့ပြောပြောမယ်ရတယ်ဒီဝိတ္တေမပါလာလိမ့်မယ်ဘုရားအဲ့ဒါကြောင့်ဒီနေ့ရှုံထားတာတော့ဘာမျိုးလို့စီရတယ်လေဘာဖြစ်လဲနိခမနဲ့ဟုတ်တယ်နော်ကာမဝိတ္တကိုနိခမဝိတ္တနဲ့နိုင်ရမယ်နော်ဗျာပါဒပုတ္တကိုအာဗျာပါဒဥဒေနနဲ့အာဗျာပါဒမကြည့်စိလို့ရဟုတ်တယ်လေအာဗျာပါဒဆိုတာဘာလဲမပျက်စိလို့မို့မေတ္တာလို့ပြောလို့လေမေတ္တာလေးနဲ့ဟုတ်တယ်လေနိုင်ရမယ်အဲ့ဒါကိုသဘောမတူနော်ဟုတ်ပါရဲ့ဗျာဗျာပါဒကစိတ်ကိုပူတုံစေတယ်လေအာဗျာပါဒကညှိအေးစေတယ်မတူဘူးလေဗျာပါဒကဒေါသဥစ္စာပြေလေအဲ့ဒီကောင်းဝင်လာရင်စိကပူလောင်လေအဲ့ဒီကောင်စေတသိက်တော့အဲ့ဒီပြပါဒစေတသိက်ကစိတ်ကိုပူလောင်စေတယ်သူရှင်လို့စိတ်ဖွင့်ပြောပြီးမနော်စိတ်ဆိုတာအာယုံကိုတည်တယ်ရယူတယ်ပြီးပြီအဲ့ဒါအဲ့ဒီကောင်လည်းရှင်လို့ဖြစ်သွားတာဟုတ်တယ်နော်ဟုတ်ပါဗျာအဲစေတသိက်ကရှင်လေလိုက်တာအဲ့ဒါရောစိတ်ကောင်းစိတ်ဆုဆိုတာအဲ့ဒါကလာတာဟင်အဲ့ဒီပြပါဒဝင်လိုက်ရင်စိတ်ကပူလောင်သွားပြီဟုတ်တယ်လေအပြဝရံဝင်လာရင်စိတ်ကညည်ရောပြီအဲ့ဒါကြည့်ကိုဥဟဘလောက်ဖြစ်နေလဲညည်လားပူလောင်လားဥဟကိုကြည့်ပူလောင်ရင်ပါလေညည်မုန်းနဲ့အစာထိုးလိုက်ပါဒါပဲပြောလို့ရဘုန်းကြီးကအမှန်ပါဗျဟုတ်ပြီနော်ရပါတာအပြပါတာမဟုတ်ဝိဟိတာအာဝိဟိတာဝိဟိတာကြီးစစ်လို့လေနှိစစ်လို့လေဒီအာဝိဟိကမညည်စစ်လို့ဘူးဟုတ်ပြီနော်အဲ့ဒါပဲစက်တော်ကမေတ္တာတွေပဲဒါပဲဟုတ်တယ်နော်အမြဲရှိဘူးလားဟာဒီကောင်သေးပါစေဒီကောင်စီးပွားပြည့်ပါစေမလောက်ဘူးလားမလောက်ပါဘူးအဲကိုရံစုစိန်လေကြီးတယ်ကိုနဲ့ဝါရမတူကြီးလေဒီကောင်ပြည့်စီပါစေအလုံးလုံးနေအဲ့ဒီအကုတ်တွေထမ်းတယ်တည်းရှိရအမြဲကြီးဟင်ဝစီကေတော်ထွက်လာသေးတယ်အဲ့ဒီရပါတော့ဝိဇာဝိတက်ကဟုတ်တယ်လေညစ်စီလို့တယ်ဘာလို့ပြည့်စီလို့တယ်အဲ့ဒါလေဟုတ်တယ်နော်မရှိဘူးလားရှိပါရဲ့ဗျာရှိပါတယ်အဲ့ဒါကထွက်လာတယ်ဒါနခုနခုစီရှင်ပြတာကာမဝိတ္တကိုနိခမဝိတ္တနဲ့အနိုင်ယူရမယ်ဗျာပါဒဝိတ္တကိုအပြပါဒဝိတ္တနဲ့အနိုင်ယူရမယ်ဝိဟိတဝိတ္တကိုအဝိဟိတဝိတ္တနဲ့သမထဝိပဿနာပေါ်နေနေရမှာလေဒီဝိတ္တကဝင်လာတယ်တတိထအဲပြောပြမယ်သမထဝိတ္တဆိုတာအာယုံကိုတင်ပေးတာသမထပညာအရင်ကိုတင်ပြရအောင်စိတ်ကိုတင်ပြလိုက်တာအဲ့ဒါဝိတ္တသမထကပညာအရင်ဝိတ္တကိုအဲ့ဒီမှာတင်ပြလိုက်တယ်အဲ့ဒီအာယုံကမထွက်ရအောင်ဝိတ္တကတင်ပြလိုက်တဲ့အာယုံပေါ်မှာဟုတ်ပြီနော်မှန်ပါဗျာဝိတ္တလို့အာယုံကိုတင်ဟိုဝိပဿနာမှာကြတော့အဲ့ဒီဝိတ္တကအာယုံတင်ပြတဲ့ဝိတ္တမဟုတ်ဘူးဟာအဲ့ဒါကိုတော့ညဝိပဿနာဝိဇ္ဇာကြတော့ဟိုဝိဇ္ဇာဒီမဲ့မှာပါတယ်
အဲ့ဒီဝိဇ္ဇာကိုဘာဆုံးလဲဒီလားဟိုဝိပဿနာလောကမှာသံမာသင်္ကပ္ပဒီနာမည်နဲ့ဆိုရတဲ့ဒီကတရူကောင်းရင်တော့အဲ့ဒီဝိဇ္ဇာပြင်တော့ဘာမှမရဘူးစေတသိက်တရူကောင်းရင်သံမာသင်္ကပ္ပရဲ့စေတသိက်တရူကိုကောက်ပြပါဆိုရင်ဘာပြားမယ်ဝိဇ္ဇာပဲဒီဝိဇ္ဇာပဲဟိုသမထဝိဇ္ဇာကပညာအာယုံတစ်ခုမှတင်ပေးတာတော့ဝိပဿနာဝိဇ္ဇာကဒီလိုမဟုတ်ဘူးကျင်စီပေးရတယ်သူကဘလို့ကျင်စီလဲဒါယုတ်ပဲဒါနံပဲဒါပညာပဲဒါပရမတ်ပဲဒါသရဏပညာပဲဒါနာမပညာပဲဒီလိုကျင်စီပေးရတယ်ဘုရားပြောခွင့်ပြုတော့အများကြီးဝိပဿနာကမ်းမှလဲဒီစင်မဆိုင်ကဘက်ကကျင်စီပေးတာဒါအနိစ္စပဲဒါဒုက္ခပဲဒါအနတ္တပဲဆိုတော့ဒါကျင်စီပေးရတယ်စာပေကဘလောက်ထိပြရတယ်ဝိဇ္ဇာတင်ပေးတာကိုဟုတ်တယ်နော်သဗ္ဗံရူပအနိစ္စံခရထေနဒုက္ခံပြတေနအနတ္တံအတ္တရကတေနနေတမမနာမေသောဟာသမိနာမေသောအတ္တတိဒီလိုတင်ပြရမလဲယထာဝုဏံသမပညာယတထဗံရူပသမိပိနိဗ္ဗိဒတိဒီလိုလာတယ်ရှားပြေကဩယုတ်အလုံးမမမြဲပါဘူးဒါကြောင့်ဒီယုတ်ကိုငါဥစ္စာလို့စိမ့်ပိုက်เสียရလဲမဟုတ်ဘူးငါလို့ထောင်လာเสียရလဲမဟုတ်ဘူးနေတမမငါဥစ္စာလို့စိမ့်ပိုက်เสียရလဲမဟုတ်ဘူးနမေသောဟာသမိငါအလို့ထောင်လာเสียရလဲမဟုတ်ဘူးနမေသောအတ္တငါခန္ဓာကိုယ်ကြီးအနှစ်သာရလို့ယူเสียရလဲမဟုတ်ဘူးအဲ့လိုတင်ပြရမယ်တဝိတ္တအဲ့ဒီဝိတ္တတင်ပြတာကမှသမာဓိတ္တဆိုရဲ့ဉာဏ်မြင်ကဆုံးဖြတ်တာသမာဓိတ္တကသို့အလိုလိုမမြင်နိုင်ဘူးတဲ့ဝိတ္တတင်ပြတာကအဲ့ဒါကိုဘလို့စာကပြတော့ရွှေငွေတို့ရပြက်ရပြက်ပွင့်မင်းတွေဥမာနဲ့ပြတယ်ဝိစုလိမဲမှာဟိုမျက်စိကကြီးနေတယ်လက်ကလှိပ်ပေးရတယ်ကကိုပရမေကလုံးလှိပ်ပေးတယ်လို့အပြစ်ဘလောက်ပါရဲ့ကြိုးဘလောက်လဲတန်ဖိုးဘလောက်ရှိမလို့ဆိုလှိပ်ပေးမှတမဒီမျက်စိကမြင်တာစင်မစင်ရဲ့ဘက်ကကျင်စီတာကမှတမဒီထိကမြင်တာဒါကြောင့်ဟိုအတွေ့ပညာမဲခင်မှာနှစ်ခုတွေ့ထားတယ်စင်မစင်ရဲ့ဘက်တမဒီထိဟာပညာမဲခင်ပဲမအဲ့ဝိဇ္ဇာပညာမဟုတ်ဘူးနော်သတိချနော်မှန်ပါဗျာဝိဇ္ဇာပညာမဟုတ်ဘူးနော်စိစက်လာလိမ့်မယ်ပညာတွေစီစိနောက်စင်တော့ပါလာလိမ့်မယ်ပညာတွေစီစိဒီဝိဇ္ဇာပညာမဟုတ်ဘူးနော်ဒါပေမဲ့ဟိုပညာနဲ့ပုံနေတော့ပညာမဲ့ကံမှာဆင်းလိုက်တယ်သူကပညာမဲ့ကံနဲ့ဆင်းလိုက်ပြီအစမဒီကျစင်မစင်ဘက်ကိုဗာမဲ့ကံပြောလဲမဲ့ကံရှစ်ပတ်ရှစ်ပတ်မှာပညာမဲ့ကံစီလာမဲ့ကံသမာဓိမဲ့ကံပညာမဲ့ကံထဲမှာဒီမှာသမာသင်္ကပ္ပနဲ့သမာဓိထိပ်ပါရဒီလိုကြံစီပေးရမယ်အနိစ္စဒုက္ခအနတ္တဘုဒ္ဓရာသမာလောကမှာဟောသမထာကိုတော့မပြောတော့ဘူးနော်ပါဗျာသမထာကဥမအာယုမပြောင်းအောင်သူကတင်ပြတာနော်အာယုမပြောင်းအောင်တင်ပြတာနော်ဒီဝိတ္တကမြင်ဖော်ပေးတာသူကဘယ်လိုပြောတော့မသိဘူးနားလည်မလဲတော့မသိဘူးပြောတော့ပြောတာပဲဝိတ္တကအိုအာယုံမပြောင်းရအောင်အာယုံကစိတ်ကိုပေါ်မထွက်ရအောင်အာယုံကမတင်ပြတာသမထပညာဉ်တခုဘုံမှာမတူဘူးနော်ဒီဝိပဿနာမှာပါတဲ့ဆင်မစင်ငယ်ပေါ့ဝိတ္တကဒီလိုမဟုတ်ဘူးအဲ့ဒီအာယုံဤသဘောမှန်ကိုကျင်စီပြတာသူကသဘောပေါက်မလားတော့မသိဘူးယုတ်ပြီးယုတ်ရင်ဆိုရင်ယုတ်နံဆိုရင်နံယုတ်မစံနံတလူရှိတယ်နံမစံနံမရှိဘူးအဲ့လိုရှိတယ်ပညာကဘယ်လောက်ပရမတ်ကဘယ်လိုရှိတယ်အဲ့ဆိုကျင်စီပြရာဘုံကစမာဓိတကဒါဟုတ်တယ်ဟုတ်တယ်ဟုတ်တယ်စမာဓိတကိုဟိုမန်နေဂျာလက်မထိုးတာနဲ့ပြတဲ့စာမှာဟိုဟိုအကုန်လုံးပြတာဘုံကမန်နေဂျာကလက်မထိုးတာလေအခုလေးဒီလိုပဲဝိတက်ကအကုန်လုံးကျင်စီပြတဲ့စမာဓိကဟုတ်တယ်ကွာဒါဒါအဲ့ဒါကြောင့်ပညာအုပ်စုဝင်တော့တာစမာစင်ငယ်ပေါ့ကအဲ့ဒါစမာစင်ငယ်မလို့တယ်နော်အခုတရားသမားလောကမှာဘယ်လိုဖြစ်ကုန်ပြီလဲစီလားဝိပဿနာတရားသမားလောကဟဲ့တရားအားထုတ်ရင်မကြင်စီနဲ့စိုက်ကြည့်နေတော်ပြီအစလွင့်အကုန်လွင့်ပြီမဲ့မကြင်စီနဲ့တဲ့ဘာလို့ရမလဲစိုက်ကြည့်နေပြီပြီစိုက်ကြည့်နေအမှန်စီလာလို့မယ်တဲ့ဒီလိုပြတာအများကြီးတရားစပါးလုံးမှာဟာဘလို့ဖြစ်ကုန်ပြီလေတချို့ကလည်းအဲ့လိုကြတယ်ဟုတ်တယ်လက္ခဏာလေးပေါ်မှာရောရောမောမောဘူဘူရှင်စိုက်ပြီးတော့ကြီးနေတယ်အဲ့ကြီးနေလို့ရှင်တော့စိတ်ငြင်းချနေတယ်နော်ဟုတ်ပါဗျာဟင်စိတ်ငြင်းချနေတယ်နော်ဒါမဲ့နောက်အာရုံတစ်ခုဝင်လာရင်အဲ့ဒီစိတ်ငြင်းချမှုကပြတ်ကျသွားတယ်
သူတို့ဤစိတ်ညင်ရှင်းမှုအရာတော်ကိုခံစားရှင်လို့အခုအများအပြားတရားရှုကြတာများတယ်။အဲ့တော့ဝိပဿနာထင်ကြပြီးရေရောမောမောကြီးနေတာရုပ်မြင်နေတာထင်နေကြပြီးတယ်။အဲ့တော့ပညာကြီးဘယ်ရောဟုတ်မလဲ။ရေရောမောမောကအဲ့တော့ရုပ်ပဏ္ဏလက္ခဏာကြီးလေ။အဲ့တော့ဝိညာဉ်နဲ့တည်နေတာအဲ့တော့ဘုန်းကြီးအများကြီးပြောခဲ့ပြီးပညာတည်းပရမတ်တည်းနဲ့ဟုတ်တယ်နော်။ဒီချိန်မှာတော့ဒီဝိပဿနာဉာဏ်ကိုဒါလို့ပြောတော့မဟုတ်ဘူး။ဘယ်လိုလုပ်ရမလဲဆိုတော့ပြောနေတာ။ဝိဇ္ဇာကျင်စီပေးရမယ်အခုဒီလိုမဟုတ်ဘူးမကျင်စီနဲ့တဲ့စိတ်ကြည့်နေတဲ့သူ့အလိုလိုစီလာလိမ့်မယ်လွင့်ပြီဘောအဲ့ဒါဆိုရင်စာပြင်းနဲ့မဟုတ်လေပရိယမှန်မှပฏิပတ်မှန်မယ်ပฏิပတ်မှန်မှပရိဝေဒာတိမှ10ရောက်10ရောက်လိမ့်မယ်ပရိယမမှန်ရင်ပฏิပတ်မမှန်ဘူးပฏิပတ်မမှန်ရင်နိမ့်မယ်မရဘူးအဲ့ဒီငင်းချက်မှုနဲ့လည်းပျောက်သွားလိမ့်မယ်စင်ញင်ရှာမှုနဲ့လမ်းပြောပေါ်လိမ့်မယ်မကြင်စီရဘူးစိတ်ကြီးနေရပါတယ်ကြီးပါဘာရမလဲစင်ញင်ရှာမှုရမယ်ဒါမှငင်းလို့တော့မလာဘူးအခုနကဘုန်းကြီးပြောခဲ့သလိုဩသက်ပံရူပံဩအလုံးစုံသောယုတ်တရားအနိစ္စခရထေနဩမမြင်ဟုတ်တယ်နော်ဒုက္ခံဘယထေနဩဘေးစင်းနေတာပဲအနတ္တအဘရကထေနဩအနိစ္စရမရှိဘူးပဲလို့ဒီလိုတင်ပြရမယ်ဒါဆိုဩယုတ်တရားပေါ်မှာနိဗ္ဗာန်ညီဝေးလာရမယ်လေအဲ့ဒီလိုဝိကျက်တင်ပြမှာညီမှာနော်စိတ်ကြီးနေလို့မညီဘူးဘာဖြစ်မလဲစိတ်ချမ်းသာမှုရလာမယ်ညီရှမ်းမှုရလာမယ်အကုသို့ဖြစ်တယ်လို့ပြောတာမဟုတ်ဘူးဘာဖြစ်နိမယ်လည်းပျောက်သွားလိမ့်မယ်အဲ့ဒါကအမှန်ထင်နေရင်နိမယ်လည်းပျောက်ပြီတရားသမားတရားမှာကိုယ်စီအဲ့ဒီမှာနိမယ်လည်းပျောက်သွားတာစိတ်ကြီးနေမကျင်စီနဲ့ဟုတ်တယ်ဟုတ်တယ်ကျင်စီစိတ်ချမ်းသာမှုမရတော့ဘူးလေသူအဲ့ဒီအာယုံပေါ်မှာစိုက်ပြီးတော့ကြီးနေသေးစဉ်ញင်းချမ်းအဲ့ဒီအာယုံကြီးအရသာကိုခံစားနေတာသူတို့အဲ့အဲ့ဒါလည်းပြောတော့ကြာမှာကိုယ်စီလို့ရှိတဲ့မြန်မာနိုင်ငံတရားသမားလောကမှာဘုန်းကြီးပြောရလို့ကိုပြောတာကိုယ်စီရှိတဲ့မြန်မာနိုင်ငံတရားသမားလောကမှာအဲ့ဒီအာယုံလေးပေါ်မှာပေးပြီးတော့ញင်းချမ်းမှုလေအဲ့ဒါတရားထုတ်နေတဲ့တော်ပြီအဲ့ဒါတော့စာပြေမကိုက်လင်းလွေးတယ်လေဟုတ်ဝိကျက်စမှာစင်ကပါကျင်စီပြရမလို့ပါတယ်လေဟိုမှာပါလေမကျင်စီနဲ့ကွာတရားထုံးရင်ကျင်စီရမလို့ဘူးကြီးနေသူပြတာကိုကြီးနေဟုတ်တယ်ပြတာကြီးနေပါမြင်မလဲခဏရောတယ်မောတယ်တင်းတယ်ပူတယ်အေးတယ်ဟုတ်တယ်နော်ရေပွဲဆိုလည်းမြင်လာလိမ့်မယ်နောက်ဖြစ်ဖြစ်ပြင်းလာတယ်မြင်ဦးမယ်အဲ့ဒါပညာမဟုတ်ဘူးအဲ့ဒါဝိညာဉ်ကြီးဟမ်ဝိညာဉ်ကြီးလေးလေဝိသုဒ္ဓိမှာအတိအကျဆိုရတာပဲလေဝိညာဉ်ရဲ့လက္ခဏာမျိုးကိုသိကြည့်လို့သဘာဝလက္ခဏာသာမ냐လက္ခဏာအဲ့ဒီသဘာဝလက္ခဏာသာမ냐လက္ခဏာပေါ်မှာမှေ့ပြီးတော့အဲ့ဒါပညာပရမတ်မဟုတ်ဘူးလေရောရောမောမောဆိုတာပညာဒါယုံမဘုဒ္ဓကြီးယုတ်ကထွန်းပြတ်နေလက္ခဏာအမှတ်စားလေးလေယုံမဘုဒ္ဓအဲ့ဒီယုံမဘုဒ္ဓကလည်းယုံလို့လို့ပြီးတော့မှေ့ပြီးတော့ကြီးနေကြရင်ဘလုံးလုံးနိမ့်မဲ့ပေါ်လာမလဲဒီကမပေါ်ဘူးလေဘာမပေါ်လာလဲငင်းချက်မှုတော့ရနိုင်လိမ့်မယ်အကုသိုလ်တော့မဝင်ပါဘူးဘုန်းကြီးအကုသိုလ်ဝင်လို့ပြောတော့ဒါမဲ့နိုင်မယ်လဲပျောက်တယ်လေဘာကြောင့်လဲစာပြေတိုင်းမတော်လို့ပရိယလမ်းညွှန်ရှဲတဲ့မတော်ဘူးပရိယကတော့ကြံစီပြရမလို့ပြောတယ်လေသူတို့မကြံစီအောင်ဘူးပြောတယ်လေကြံစီလိုက်ရင်သူမှလည်းဥပ္ပိလေငင်းချက်မှုမရတော့ဘူးလေအဲ့ဒါကြောင့်လမ်းပျောက်သွားတာသမထာဥဒေမဲ့ဝိပဿနာမှာစံမစံကြပါဘူးကြောင့်မတူဘူးနော်ဝိကျက်တော့ဝိကျက်ပြီးတော့စေတရီကိုကောင်းရင်ပါရမယ်ဝိကျက်တော့သမထဝိကျက်ကအာယုံပေါ်မှာတင်ပြတာအဲ့ဒီအာယုံတခုမပြောင်းဘူးနော်ပါဗျာအဲ့တင်ပြတာအဲ့ဒါသမထဝိကျက်ဝိပဿနာဝိကျက်ကဒီလိုမဟုတ်ဘူးကျင်စီပြတာအာယုံအမှန်ကိုကျင်စီပြတာဒါဒါလို့ပြောဆိုပြီးဟာဟုတ်တရားသမားတော့ကိုယ်စီလောက်တာမသိဘူးဘုရားအာမခဏန်းပြောရတယ်ကြီးကမသိတာဒီလိုဆိုနေရတာဆရာတော်ကလည်းဟာမကျင်ရင်ကကြီးနေကွာမြင်လာလေးမဒီလိုပြောရတယ်ရှိတယ်ဒါဆိုလမ်းပြုတ်သွားပြီလေဒီဝေဒကရေးကြီးတယ်နော်ဝိပဿနာမှာတော်တော်အရေးကြီးတယ်သံမာသံဃပလို့ခေါ်တယ်ဝိပဿနာနေမှာဒီဝိဇ္ဇကိုဘာခေါ်လဲသံမာသံဃပါဟောဟုတ်တယ်နော်မေခင်ဝင်တယ်မေခင်၈ပါးမှာသံမာသံဃပါမေခင်တခုပါတယ်ဟုတ်တယ်နော်အဲ့ဒါပဲအဲ့ဒါအဲ့ဒါမှသံမာသံဃပါတဲ့ကျင်စီပြတဲ့ဘုမသံမာဒီကြီးကမြင်တယ်အဲ့ဒါဝိသုဒ္ဓိမကတိကျပဲအဲ့ဒီနိမ့်မဲ့လမ်းညဝိသုဒ္ဓိမအဲ့အဲ့ဒီကျမ်းများဟိုဖင်ခုထန်ကြလာတော့မသိဘူးဘယ်လိုဒီဖြစ်ကုန်လို့မသိဘူး
ရှိတယ်သူကနိမေလံပြကြံကြီးလေဦးဇိုဒီမက်ဆိုတာဟုတ်တယ်တခိတိတရားအထုတ်ရှင်အဲ့ဒီဦးဇိုဒီမက်ကြည့်ရမယ်ဟိုအရင်ကရဟန်းတွေဘာပြောလဲအဲ့ဒီဝိသုဒ္ဓိမက်ကိုတဲ့ရင်ဘာပြောကြလဲဖုန်းကြီးတွေကမတော်ထွက်လူထွက်ရမယ်လေဒီလိုပြောတယ်ဦးဇိုဒီမက်စင်တိုင်းဘာထွက်ရမယ်မဟုတ်တော်ထွက်ဘုန်းကြီးလူထွက်လို့ပြောတယ်တော်ထွက်ဆိုတော့တရားထွက်ရမယ်ပြောတာလေဟုတ်ပါဗျာအဲ့ဒါပ
ဖြစ်မှာဝိသုဒ္ဓိမဲမှာလေဟိုနေတမ်းမှာလားဘုရားဆုံးဆုနေတမ်းမှာလားရည်တာရှိတယ်ပြီးဆရာတော်နေတရားရှိတယ်မာစီဝိသုဒ္ဓိမဲမြန်မာရှိတယ်အဲ့ဒီအတိကျဆုံးဆိုရင်တော့မာစီဝိသုဒ္ဓိမဲမြန်မာပြန်ကြည့်ပြီအဲ့ဒီဆရာတော်ကအထာဝရလေးတိဂါရီနဲ့တခိတိကိုဖွင့်ဆိုတာတခိတိကတိကျတယ်ဟိုနေတမ်းမှာလားဟိုဆောင်ဖို့အောင်ဟိုဝိသုဒ္ဓိမဲစာဘုရားမကြီးတို့ကောက်ပါလေတခိတိကလေးလာဖို့ဆိုရင်အဲ့ဒါလည်းမရဘူးမာစီနဲ့သွားရမယ်ဒါမှတခိတိကိုအထာဝရတိကတိကတည်တယ်ပါဝိသုဒ္ဓိမဲတိကနေရာလေးရှိပါတယ်လေမာစီပြန်ထတာအထာဝရမြန်မာပြန်ရှိတယ်တိကနေရာရှိပါတယ်မကြည့်ရင်လေလေဖုန်းကြောက်လာအစုံတင်ထတာပဲအခုမလေးလာကြတော့ဘူးဟိုအရင်နဲ့လိုက်နေကြပြီတရားသမားလောကမှာဟာဆိုင်ကြီးကွာဘာမှတရားအခြေအနေဆရာမလို့ဘူးသေသွားလိမ့်မယ်အဲ့ဒီအခြေအနေဆရာမလို့ဘူးကိုဘာပုဂ္ဂိုလ်မဲ့တော့မသိဘူးနေရာပုဂ္ဂိုလ်ဆိုအခြေမှာအခြေဆုံးနာရတယ်ဆွေနေရတယ်မင်းမြဲရတယ်ဒါမှရမှာဝိဒ္ဓေဒီသမထဝိဒ္ဓေနဲ့ဝိပဿနာဝိဒ္ဓေစေတသိက်ပြုတယ်လှုပ်ဆောင်ဘူးအဲ့ဒါသတိထားမစင်မစင်ငယ်ဘက်ကိုကောင်းရင်လေဒီဝိတ္တဆေလေးပဲရမယ်။ဟောစမထားမှာပါတဲ့အာယုံပေါ်တင်ပေးတဲ့ဝိစေတသိက်ကိုကောင်းရင်လေဒီဝိတ္တပဲရမယ်။ဒါမဲ့ဟိုအဆုံးချပုံမတူ။နင်းနေကြင်ပေးကြအောင်။ဟုတ်ခဲ့နော်။အော်နိစ္စမမြတ်ပါလား။ဒုက္ခ။အော်နိတ္တမမ။ဒါငါခန္ဓာလို့စိတ်ပိုက်ဆရာလေးမဟုတ်ဘူး။ငါဥစ္စာလေးမဟုတ်ဘူး။ငါလိုလေမာနထုံဆောင်မဟုတ်။အဲ့လိုတင်ပေးကြအောင်လို့ပြောတာ။တရားစမလောကမှာဟုတ်ကဲ့ဒီလိုမဟုတ်ဘူး။အာယုံလေးကိုပေးပြီးတော့ဆိုဟောစမထလို့လို့ဝိပဿနာလို့နဲ့လမ်းပြောင်းနေတာလေ။ကိုယ်စီလောက်ရှိတဲ့မြန်မာနိုင်ငံတရားတော်အဆုံးချမတက်ဘူးဘုရားဝိပဿနာပြမှာတော့အခြေဟောမှုလေအဲ့အဲ့ဒါလေးကိုဥပဒေဝိပဿနာဟောရမဟုတ်ဘူးဒါဝိတ္တတလုံးလေးကိုလုတ်ထတာနောက်ဝိစာရအာယုံကိုသုံးထက်ပြည့်ဟုတ်တယ်လေမှန်ပါဗျာဟိုဟိုဟိုဘာနဲ့ဥပမာကြီးစီတခုထူလိုက်ရင်ပထမထူသေးစံနဲ့နောက်ပြည့်တန်စံနဲ့အဲ့အဲ့ဆိုနေပြတယ်မတူဘူးပထမထူသေးစံကတမျိုးပြည့်တန်စံကเออวิชาราบ่ดาမျိုးเนี่ยปะดาชื่อตรงเซอายุบ่มาสมเซไปดาวิชาราละขอเอ้ออาจิชินเนี่ยก็บ่รู้ดาอาจิชินบ่พุ่นเยกูปะในเนี่ยมาตรีชาเนาะพุ่นเยอาจิชินในเนี่ยมาชินเนี่ยชุ่มเนี่ยมาชุ่มเนี่ยบ่เอ้อก็เตียตะมาละก็บ่รู้เลยเนาะพุ่นเยลุอะกูปะเนี่ยล่ะจี้เนเนบ่บ่ตีตีนในองค์สาวอาจิชินပြောว่าเลยดาลောက်ซิเนี่ยบ่รู้กูชมอีပြောတော့ဒါကျေးဇူးများအောင်လုပ်ပေးနေတာဖွင့်ကြည့်ခုအခုအဘိဓမ္မာပြရဲဆိုတာအခုဒီဝိကျက်တော်တော်ပြောခဲ့ပြီသမထဝိကျက်နဲ့ဝိပဿနာဝိကျက်ဟာစေတသိက်ချင်းတူပေမဲ့လုံဆောင်ပုံချင်းအဲ့ဒါကိုနားလည်ရင်သူဝိပဿနာပေါ်ဖို့တဲသွားပြီဟာမကျင်စီနဲ့ဆိုလို့မရတော့ဘူးဆရာမနဲ့မလဲမတွေ့နိုင်တော့ဘူးဒါစင်တာမတွေ့ဘူးလေဟိုဆရာမတွေကတော့ပေါ်တယ်လေမကျင်စီနဲ့ကွာစိုက်ကြီးကွာအဲ့ဒါသမထမဆုံးပါလက်ခံပါလေဝိပဿနာမဆုံးမလုံးနဲ့အဲ့ဒီမစိတဲ့ကမ္မထဆရာလည်းကြောက်သွားပြီလေအကုန်လုံးလင်းပေသွားတာဒါကြောင့်ကမ္မထနာဆရာတွေလုပ်ပြီးတော့အဲ့ဒါတော့မသိရင်ဘယ်လိုလုပ်လို့မလဲဟုတ်တယ်မလားဝိဇ္ဇာဒါရောက်ရှင်းတယ်မလို့အာရုံသုံးသက်တယ်အဒီမောက်ခဒါနည်းပြောမယ်ဆုံးဖြတ်တာအဒီမောက်ခဆိုတာဆုံးဖြတ်တာပါဗျာဆုံးဖြတ်တာသူကအမှန်နဲ့လည်းမဆိုင်ဘူးအမှန်ဆုံးဖြတ်လိုက်ဘူးကွာဟမ်မာရင်းတော့ဆုံးဖြတ်လိုက်ရင်ဝိဇ္ဇာဒီမောက်ခတော့တော်ကုန်ပြီနော်အဒီမောက်ခလေးဆုံးဖြတ်လိုက်ပြီလေဟိုဘုန်းကြီးတို့ဟိုတန်ခိုးဆရာတော်တန်ခိုးဆရာတော်အိဆရာတော်ရေးရေးဇာဝမှာဒီကမှာပြတဲ့အချိန်မှာအခုအန်ကုန်းတွေကိုရင်ရုပ်တွေဒီခုနေနော်ဝမ်ပူပူလေးနဲ့အန်ကုန်းတရုတ်နတ်ဖျားဘိုးတော်ရုပ်တွေကိုရင်ရုပ်တွေအဲ့ဒါလဲရမယ်ကိုရမယ်လို့ကိုယ်ကိုစိတ်ကဲနေတာဟာအိဆာတော့ဘာပြောလဲအဲ့ဒါမိဆာဒီမောက်ခါတဲ့အခုတို့အဲ့လိုပြောရင်ဟာဆ
share of subject or no? Then we share of the young man in my church, just no. Oh, that's an hour some hobby. Let us share of you, some charity. Miss Adi Mokari. Mama, you some year, I live. I don't let him laugh. My uncle will put a lip him out of your lamb. Uncle will put a lamb in my tiny limb, a lunar only. The mama, you some share with your lady. See, Missa Adi Mokari.Mayin ini, nausi ni, ha, terkiri ke, gongfeng mah piasi ni, wah, terkiri ke sungguh jadi salah ni, ada misa di mau kah, misi dah wo, silu, teri ha, di mau kah ni, hodie no, di mana si ni, punggung si mana, di mana punye, hodie no, di mau kah ni, ha, piasi mana si ni, wah, daya mana si ni, wah, sena mana si ni, wah.Masung dia pula. Eh, dah mana di mau kapal eh? Dah kahoh, misa di mau kamu bu. Dah saya mana panggil lagi. Hodi no, hodi no. Dan pemegang masung dia dah no. Kumaha, mama, ibu. Oh, kau pun mau pihak betul mimpi le. Betul mana mimpi bu? Ha, di lo, silim eh. Doro, di kau pun mau pihak di kebab mimpi ni luar itu pensiun lagi dia. Hodi no, tu juga kiri me, masa me.Sekurang, ada mama yuyu sungguh lagi. Ada apa kau le? Misa di muka di lo kau le. Okey le? Di mana kau? Ha, dia masih dekwa, dia masih dekwa, dia masih dekwa. Di dalam syurga ni mana yang dekwa sungguh de? Ada sama di muka le, sama penatul le, misa sudah sama. Tuh apa dia no? Eh, ada sungguh je.生片些辛苦些啊，没离开家嘞，好点咯。在哪边啊？地方好些了，家嘞，生片的，多方便咯。哪块的呀？哎，哎啦，过些天嘛，你去的。生片些个开嘛的呀没？嘛开嘛也，后边个商家里面，那送公共票没？嘿，多嘛，阿哥呀个，干没事的话，不多干，阿不多干，好点咯。Aku tu kena makan juga ni, aku tu kena. Tapi ni kan yang jadi di makan. Adi? Makan. Hau dekwa. Aku coba ni apa ni? Kau tu lagi berpuji sekali, wibawa sendiri mah. Kau tu kena coba ni, kau tu lagi ber. Aku tu kena coba ni. Hau dekwa. Tapi ni kan memang kena sungkan lagi. Hau dek no? Ha, hekau. Memang aku di mana juga ada sih dah, ha? Jom makan lo.Saya orang kau lu sih, ya om lah. Di mana kau ni? Saya mah di mana kau sih dia lu? Misa awen hendak om lah. Ha, aku di rumah bu. Boyo eh, ini di mana kau masih ya? So kau macam makai mahu le, makai mahu apa le? Ah, om lah mesti bu le. Eh, kau dia lah sih. Eh, macam apa lah? Di mana kau sudah le?送片切开嘛呢？好点咯，没啥，立马快去的，在嘛？哎啥呗？做好不点咯？好玩的呀！没留过别人咯，啊，不留话就不要了。那都屋里阿里呢，真香！还多嘞，真香嘞，阿里是的，新新的几样的，就阿真香嘞，是的，哎，对嘛？不过立马快，立马快做啦，送片来咯。慢慢干干，送片在里去的，妈妈圆圆，送片在里去的，妈妈圆送片人没啥，礼貌卡，好点呢。慢慢干干，谁在慢点追来着？好点呢。慢慢干，送片在里去的嘞。哎，普及到都干巴了，我看在马里先啥了嘞？好点呢。干嘛在马里地？尾巴在哪？在马里地？好点呢。没干在马里地，不拉在马里地上说来了。好点呢。哎，嘛，送片些看看妈妈下过来了喏，好点嘞。哎，你看看妈妈起码好没样嘛喏，好没啥，回来就过来面子，啊？没嘛没啊。走路走路走，你妈看不不喏，啊，你妈看送片些不漂亮喏，啊？那送公公表妹，媳妇没媳妇，老公没媳妇，啊，没陪个没来的，不看呢，看家送礼，没面子的。Nah, saya sudah mesibu. Eh, ini misa di muka syaji. Eh, orang niat apa misa di korang?
တန်ပြီးတော့ပြင်ဆင်သွားလိမ့်မယ်သူတန်ပြီးပြင်ဆင်သွားလိမ့်မယ်ဟုတ်တယ်နော်အဲ့ဒီမိစ္ဆာဒီမဟောကဘာလို့အဖေဒါလေးကြောက်သွားလိမ့်မယ်အဲ့တော့မနောဒုစရိုက်လေဟုတ်တယ်နေတာမရှိလို့ရပါလေမနောဒုစရိုက်ဘာမှမလုပ်ရတဲ့ပြင်ဆင်သွားလိမ့်မယ်ဒီကောဟုတ်တယ်လေအဲ့ဒါဘာလဲမိစ္ဆာဒီမောက်ခနေတာမိစ္ဆာဒီတော့ဖြစ်သွားသေးတယ်မလုပ်ဘူးအများကြီးရှိတယ်အဲ့ဒါမျိုးရှိတယ်မြန်မာနိုင်ငံမှာအဲ့ဒီအခုနောက်ပြောမိုးပြဒီလိုပဲအပြုဝင်သားပေါ်ရတဲ့ကိုမိုးပြတယ်ပဲအဲ့မိုးပြလည်းဒီလိုပဲရှင်ဘဝနောက်ဘဝတွေပဲမမြင်ရတာလည်းပဲအကုန်လုံးပြစ္ဆေကံမဝါရလို့ခေါ်တယ်ဟာသို့ပြီလေဒီလောက်မိုးတွေကုန်နေတယ်ဘလို့ပြောလို့ဖြစ်ကုန်ပြီလည်းမသိဘူးအများကြီးနော်ဆင်ပါဗျာနောက်တစ်ခါပါလေဝီရိယအာထုတ်ခြင်းဝီရိယဆိုတာအာထုတ်ခြင်းဖွင့်ရတော့တင်လို့တင်တော့ဟိုဆရာဘာပြောလေသီးလားအဲ့ဒီဟိုကြံစီပေါက်တင်နေတဲ့ဟိုပခုတ်ကူနေနေလာတဲ့ဆရာကြီးကဘာပြောလေကဝိရိယဆိုတာတွန်းအားခေါ်တယ်လို့ပြောတယ်ဝိရိယဆိုတာဗါလေတွန်းအားတော့တွန်းအားတဲ့ဒီလိုဆုံးတာမူစပေရှင်နာတော့ဒီမှာဖွင့်ရခုရေးထားတာဗါလေအာထုံချင်းလေးရေးထားတယ်စာပေလေးမှလည်းရေးတယ်ဖွင့်ရဆရာပြားတော့ဗါပြောတွန်းအားခေါ်တဲ့အဲ့ဒါတခုပြောမယ်လေစင်လာဒီဂရီလောက်စောင်းနေတဲ့ပြည့်ချက်တစ်ချက်မှာအလုံးလေးတင်လိုက်တင်လာတော့ကြောင်းမယ်ကြားတော့တာမြန်မနော်ဟုတ်တယ်နော်ဟုတ်တယ်ဗျာလေစင်လာဒီဂရီလောက်စောင်းနေတဲ့ပြည့်ချက်လက်တစ်ချက်မှာအလုံးလေးတင်လိုက်လေအဲ့ဒါတင်လာတော့နောက်ကြောင်းမယ်စဉ်းစားရတာမြန်အောင်မယ်အဲ့ဒါပေါ်တင်တင်ပြီးတော့တစ်ခုလေးနဲ့တွန်းထားလိုက်ကြောင်းမလားကြားတော့ဘူးဗျာတွန်းအားလို့ခေါ်တယ်ဝိရိယပါလေတွန်းအားပါဗျာတွန်းအားတဲ့အဲ့ဒီဝိရိယကအစမတည့်ရင်မဖဲရတယ်တော့အဲ့ဝိရိယကကုသိုလ်မလေးရတယ်တော်တော့အဲ့ဝိရိယရှင်နေကတော့ဟိုဟိုဟိုဆိုးတဲ့ဘက်မှလည်းဆိုးကိုယ်တွေဖြစ်သွားတယ်နော်ဓမ္မပုံကြီးတွေဖြစ်သွားတယ်နော်ဒီကတွန်းနဲ့ဟာဒီကရေးရင်းပဲတွန်းအားပဲလုံနိုင်တယ်ကန့်နိုင်တယ်ဒီဒီဒီတော့တွန်းပြီးတယ်လေဒီကလေဟုတ်တယ်လေလုံရအောင်ကန်ရအောင်ဟုတ်တယ်နော်ဒါတွန်းအားပဲဝီရိယဆိုတာအဲ့ဒီတွန်းအားရှိနေစေသူကအော်တက်တက်ကြောကြောအဲ့ဘူကြီးဟုတ်တယ်နော်အဲ့ကောင်းတဲ့ဘက်မှာဆုံးချလေရတယ်မကောင်းတဲ့ဘက်မှာဝီရိယကုသိုလ်ရေးမှလည်းဒီလိုပဲဝီရိယရှိလို့ဟာအမြဲတမ်းလုပ်တယ်ကန်တယ်လုပ်တယ်အဲ့ဒီဝီရိယဟုတ်တယ်နော်ကုသိုလ်ကြိုးရရှင်နေလေအဲ့ဒါဝီရိယပဲဟုတ်တယ်နော်အဲ့ဒီဝိရိယပဲအခုဒီထဲမှာလေဝိရိယကျူစားတာပဲကုသိုလ်ထဲမှာလေကျူစားတာပဲဒါပေမဲ့ကုသိုလ်ထဲမှာတော့ဟိုအဆင်ပြေရတယ်တော့ရေစုံမဟုတ်ဘူးနော်ဟုတ်ပါဗျာဟိုမှာအခုကအဆင်တော့ဒီကုသိုလ်ကအဆင်ပါဗျာတရားနာဖို့တော့မရောနိုင်လို့ရှိတယ်ဟာမအားဘူးကွာအဲ့ဒီမအားဘူးကွာအဲ့ပြောတော့ကြီးလေဝိညာဉ်မရှိတော့ဘူးလေပြောတော့ကြီးလေဟာဟုတ်ပြီနော်ဟာအရှင်လေးတို့ဘလို့ပြတ်တော့ပြဲလဲလို့အရှင်ကုန်တော့မယ်အဲ့ဟိုတရားရှုခွင့်မှာနည်းနည်းပြောရှင်လေဒါရေးကြီးတယ်ဒီဝိရိယရေးကြီးတယ်အခုတရားသမားလောကမှာဘလို့ဝိရိယတွေဖြစ်ကုန်ပြီလေကြီးနော်ဟဲ့မလုံရဘူးကွာမကုန်ရဘူးကွာဆိုရင်ဘဒ္ဓမတရားမရဘူးကွာမလုံးမကုတ်တာဝိရိယလေးနာရီထိုင်တာဝိရိယဟုတ်ပြီဝိရိယသတိထားအောင်အဲ့ဒီဝိရိယတွေဖွင့်တကယ်တည်းကဝိရိယကိုပြောပြမယ်ဝိရိယဆိုတာဖွင့်ကြည့်လို့မဲခင်မှာပါတယ်တဏ္မာဝါယာမမဲခင်မှာဒီဝိရိယဆိုသိပြီနော်အဲ့ဒီမှာမဲခင်မှာပါတယ်ဆုံးလေတဏ္မာဝါယာမနင်းနေသတိလေးထားကြပါအောင်လို့ဖွင့်ကြည့်ပြောရှင်ပါတယ်တော်တော်တရားသမားလောကမှာအဲ့ဒီဝိရိယတဲ့မဟုတ်တဲ့ဝိရိယတဲ့တော်တော်ခက်ဆနေပြီမလှုပ်တဲ့ဝိရိယမကုန်တဲ့ဝိရိယဟုတ်ပြီနော်မလှုပ်ရဘူးမကုန်ရဘူးအာညောင်းမပြင်ရဘူးရမကုန်ရဘူးဒုက္ခခံရမယ်ဒါမှဝိရိယရှိတယ်ဒီလိုလာတယ်သတိထားအောင်လို့ပြောတာဒါမှမဟုတ်ဘူးဝိရိယဝိရိယဆိုတာသမ္မာပဏ္ဏဝိရိယဟုတ်ပြီနော်ထမဆိုသမ္မာသမ္မာဘာမှမဲ့ကဲမှာဘာပြောရသေးလဲ
ไอ้วิปัสสนาชุบในได้โยมเนี่ยตะเกิดๆเนี่ยมันเปล่าอ๋อต้วนท่าเราโหวิริยะต้วนเลยวิริยะก็บาก็ต้วนแท้มาเนี่ยไม่เปล่าอย่างอ๋อต้วนท่ามาแท้ยังไม่ท้าเปล่าหมดหรอฮะบลูผิดกุมิเลยล่ะสิอะกูมหาปลินนี่ชิบๆจุ๋สีลุออกมาโดกะแกเนี่ยยับไปเลยยกะสิปาร้อนี่เลยโดกะมาไอ้วิริยะชินนี่เนี่ยบลูผิดกุมิเลยเปล่าล่ะ အခုဒီဝိရိယကဒီလိုမဟုတ်ဘူးဘယ်လိုပဲလင်းလာရင်ထိုင်နေပါစေဟုတ်ပြီနော်အဲ့ဒီဝိရိယပြောက်ဖို့ရင်ဘာမှမဆိုင်ဘူးအခုတို့တွေဝင်လာပါပဲအခုဒီဝိရိယကလည်းအဲ့ဒီဝိပဿနာဉာဏ်မပြောင်းရအောင်တွင်းတင်ပေးထားတာဟိုဝိပဿနာဘာဖြစ်လို့ပြောတာအမှန်ကကုသိုလ်စိတ်ကိုပြောင်းမဆောင်တွင်းတင်ထားတာသူတတိယဝိရိယကိုလင်းနေတော့ပြသေးတယ်ထားဟိုအရှင်နေမလောက်ဘူးအခုတပြိုးတည်းပဲပြသွားမယ်နော်အ
ตั้วอ้าวิริยะก็เลยตั้วอ้าวครับเอ้ยวิริยะไม่ရှိတာเนี่ยไอ้วิปัสสนาสึกจ้ะလို့เล่นน่ะอีถ่ายเนี่ยเตียชุดออกหมดบ่มันลงไม่ก้องเนี่ยเตียชุดออกหมดบ่ซ้ายมันลงไม่ก้องตาเนี่ยอ้าโหดิเนี่ยก็โหเนี่ยก็ตะกะเดียวเลยจ้ะดิอ๋ออ๋อออนไลน์ซื้อนี่เว้ยมาหุดิถ้าส่วนยินแหละโหมาป่าลาดิเลยอสาจุ้ยมะซีอายุจุ้ยมะซีอายุจุ้ยมะซีอเสซา ขั้นชอบปะสิวิริยะก็ไม่ชะสุดะบลูเลยแหละดิโลပြောเลยไอ้นี่ไอ้นี่มันไม่ใช่ดีเลยหอดิเลยตัวเล่ขั้นกันมั้ยเลยเออดิโลပြောတော့မဟုတ်ဘူးလို့အစာဆွေးခန်းချောင်းထိုင်တာကိုပြောတာမဟုတ်ဘူးလို့အဲ့ဒီဝိပဿနာမပြောက်အောင်ငါကြိုးစားပါမယ်လို့အဲ့ဒါကိုပြောတာလို့အာအဲ့အတော့အစွေးခန်းချောင်းပါစေအယူရောငါဒီဝိရောမတော့ဘူးလို့ကြိုးစားမယ် ဒီလိုဝိရမျိုးကိုပြောတာလို့ဟုတ်ဟာသိရင်သိပြီးထိုင်ကြဒါပြောတာမဟုတ်ဘူးဒီလိုပြောရဲအကောက်တက်ဘူးလို့တင်တော့ဘုခတ်ဒီလိုမဟုတ်မလှောက်ဟာသိရင်သိတော့ပါစေဒီလိုလုပ်တာဟင်ဟိုတချို့ကလည်းလာသေးတယ်ဟိုဖះလောင်းတယ်ဟိုသိပြီးပြန်ညာမရမရှိနေအဲ့ဒါကဘုမပြောင်းဘူးဒီလိုလာတာကိုကြည့်ပြီးတော့ပြောတာရှိသေးတယ်အဲ့ဒါအဖွင့်ညာအများကြီးရှိပါတယ်အဲ့ဒါနောက်ဆုံးပြစင်မှာ ดีโลดิหาวนาวิปัสสนาไม่อยากไม่ใช่ติมเปลิกไม่เพชรกูลุกจิเลยเสียซาเสียโดนี่แหละฮะนุ่งๆเลยกูอุ้งลุกเพลละมะล่ะไม่เป็นป่ะมึงนุ่งๆเลยเลยอุ้งลุกเพลมะล่ะรู้เปล่าไม่เป็นป่ะโหว่าอิงจิเลยอุ้งไล่ตาเลยเพลเลยกูก็นุ่งๆเลยบ่มันตะไม่ได้อะไรอะไรอะไรอัญญาจิเปล่าเฮ้ยไม่เปล่าล่ะเว้ยบ่มันตะน่ะมู วิริยะဆိုတာဒါပြောတာအဲ့ဒါပါဗျာအဲ့ဒီဝိပဿနာဉာဏ်မပြောင်းသေးဘူးဝိရိယရှိနေတယ်ထိုင်ထိုင်ထားထားလောသောသောရုံရုံဘာမှဆိုင်ဘူးအဲ့ဒီအဘုန်းနဲ့အဲ့ဒီဝိပဿနာဉာဏ်မပြောင်းသေးဘူးဘာရှိနေတယ်ဝိရိယရှိနေတယ်ထိုင်မှမဟုတ်ဘူးနော်ဟုတ်ပါဗျာဒါနဲ့လေလားမဆုံးမခုတ်တာကိုပြောတာမဟုတ်ဘူးနော်ဟုတ်ပါဗျာဒါပဲဟမ်ဒါဂူအောင်တာကလေးပြောတာမဟုတ်ဘူးနော် เออๆตะดิถ้าไอ้ดิญาณมันเปี่ยวกว่าดีกวิริยะก็ต้นอ้าดิวิริยะสุดแล้ววะต้นอ้าไปท่าละต้นอ้าไปท่าละต้นท่าละกูไอ้ดิวิปัสสนาญาณสึกกูไม่เปี่ยวอ๋อบาลุถ้าไม่ต้นไปท่าละไอ้ต้นไปแล้วไม่รู้สึกอะไรญาณเลยไอ้วิปัสสนาญาณวิริยะต้นจ้าละแล้วกูไม่เห็นหรอกดาเว้ยนั่นเองเนาะใช่ครับดาบ่ได้สัมมาวายามะวิริยะเว้ย ဟုတ်တယ်နော်မှန်ပါဗျာဟိုမဟုတ်တာတော့ဝိရိယစိုက်တယ်ရှိတယ်လေဟုတ်တယ်နော်ဟိုဟိုဖေသမားတွေကြီးဖေလို့ပုံးနေတိုက်တရေလုံးပဲဝိရိယစိုက်ကြတာဟုတ်တယ်နော်မှန်ပါဗျာဟိုဟိုဂိမ်းသမားတွေကြီးအော်ပါရှာတရေလုံးပဲဒါဝိရိယမပါဘူးလားပါပါဗျာပါတယ်အဲ့ဒီဂိမ်းသမားဝိရိယမျိုးမဟုတ်ဘူးနော်ဒါသောကုန်တယ်နော်မှန်ပါဗျာဟမ်ဂိမ်းသမားဝိရိယရှိတယ် ဖေးသမားဝိရိယလည်းရှိတယ်မရှိဘူးလားရှိပါရဲ့နောက်ဒီဘောင်မထိုင်နိုင်မထားတော့ဘူးဝိရိယအာကြိုးစားလိုက်ကြတာအဲ့ဒီဝိရိယမှာသောကုဋ္ဌိနောအခုဘုန်းကြီးပြောတော့ဒါကဒီဝိရိယကပါလေတခေတကေကုသိုလ်ဝိပဿနာကုသိုလ်စေမပြောင်းရအောင်တွင်ပေးထားမယ်သူကဒါဝိရိယပဲကောက်တယ်လို့ရတယ်နော်မှန်ပါဗျာ
ညစောပြကနောက်ဆုံးဥစ္စာရတက်တော်ကံမဲသမ္မဇနာကာတိဟောဒီဆိုတာအဲ့ဒါပြောတာအင်ဇာတဲလို့ရိုးရိုးပေါက်တဲ့ရှိမှလည်းဒီဝီရိယလေးနဲ့တွေ့တယ်ပြီးတော့ဩခန္ဓာကိုယ်ကြီးနှစ်ဆယ်လိုက်ပါတယ်ဘယ်လောက်လုတ်ပြရတယ်ကန်ပြရတယ်ဒီခန္ဓာကိုယ်ကြီးရှိလို့မင်းမရှင်းလုံးနေရတယ်ထထတာတဝုပဒနာပဲဝိပဒနာကိုအင်ဇာတဲလို့ရတယ်နော်မှန်ပါဗျာဥပ္ပဝိရိယကတပြို့မလုံးမဝီရိယမကုံးမ
ไทมาวิริยะไอ้ดิอถันเนี่ยๆถ่ายเลยลูกอถินจี้ยาได้ดิตุ๊สิกเบยองเนี่ยมาတော့ไม่รู้ไอ้ดิวิริยะชีมาชีซาတော့ไม่รู้หุบดิเนาะใช่ครับเอ้าเนี่ยยีฮะဟုတ်တယ်ဘလို့လို့ပြောလို့ဘလို့နားလည်မလို့မသိဘူးခွန်ကြီးတို့ပြောတာပဲအဲ့ဒီဝိရိယကအရေးကြီးတယ်နော်တရားသမားလောကမှာအဲ့ဒီဝိပဿနာစိတ်လေးကိုမပြောင်းအောင်နည်းနည်းတွန်းလို့တွန်းလို့ပြေးထားပါဟမ်မှန်ပါဗျာတရားနာရေးရှိမှတော့ဝိရိယလို့နော်ဝိရိယရှိမှမရှိဘူးမတူဘူးဝိရိယမရှိရင်ခဏကတော့မတူဘူးလေဝိရိယရှိနေဘလို့တူမလဲဒီလိုပဲပြောကြတော့ဟမ်ဟုတ်တယ်ဆိုစိတ်မဝင်စားတာဟုတ်တယ်လေကြားတော့ကြားတယ်နာကဘာမှစိတ်မဝင်စားဘူးဒါဒါမျိုးလေးရှိတယ်သောကလူနော်ဟုတ်ပါပြီဗျာတကယ်ဝိရိယရှင်အာဟုတ်လိုက်တယ်ဝိရိယမတူဘူးဇွေဝိရိယအဲ့ဒါဝိရိယကိုဇွေလို့တော့သုံးသေးတယ်လေဟုတ်တယ်လေဇွေတွေဝိရိယတွေသုံးသားတယ်အဲ့အဲ့အဲ့ဝိရိယကအဓိကအရေးကြီးတယ်အခုကမှလည်းဒီဝိရိယကကုသိုလ်ပါလေဝိရိယပါဗျာဒါနှစ်ဖက်ရတယ်ဒီကဒါကြောင့်ပါလေပကိန်းလို့ခေါ်တာလေဒီဒီစပါစိတ်တတ်တာနဲ့မတူဘူးလေဟုတ်တယ်နော်သူကဟိုမရှင်တာလေးရှိသေးတယ်သူကဝိရိယမရှင်တဲ့စိတ်တွေလေးရှိအဲအဲ့ဒါတော့နောက်ကန်တာစိတ်ရှင်စေစိတ်ရှင်နေမှာလာလိမ့်မယ်ဦးကတော့ဝိရိယဆိုတာပါလေအာထုတ်ခြင်းဘုန်းကြီးတွေဆရာပြတော့ဝိရိယဆိုတွန်းအားတယ်တွန်းအားတော့ကုသိုလ်စိတ်ကိုမကြောက်ရအောင်တွင်တင်ဝိပဿနာစိတ်ကိုမပြောင်းရအောင်တွင်တင်ပေးထားတဲ့ဝိရိယရှိတယ်ထိုင်တာထားတာလည်းမဆိုင်ဘူးတော့ဆိုင်ပါဗျာအဲ့ဒီဝိရိယပြောင်းတော့ရင်ဝိပဿနာစိတ်လည်းပြောင်းပေါ်ပြီသတိထားပါအဲ့ဒါပဲထိုင်တာနဲ့ဆိုင်ပါဗျာဟိုအထိုင်ကြာမှဝိရိယဆိုတာနဲ့တော့တစ်ချက်စီနော်သတိထားအဲ့ဒီဆရာမတွေနဲ့ပြောရလိမ့်မယ်ဆရာမတွေကအမြောက်မလှူရဘူးမကုန်းလောက်လှုံးရင်ဘယ်တော့မှတရားမရောက်ဘူးပြီပြီအဲ့ဒါစီသုံးကြီးအစားမှအကုန်လုံးမှတ်ကုန်ပြီမလို့ဘူးပြောရတာဟုတ်ပြီနော်မှန်ပါဗျာဝိရိယဆိုတာကြိုးစားတာအာထုတ်တာသုံးသုံးအာထုတ်တာသုံးသုံးကြိုးရတာသုံးသုံးဖုံးကြတော့တွန်းအားကိုသဘောကျတယ်နင်းနေဝိပဿနာရမှာဆိုရင်ပါလေတွန်းအားကိုသဘောကျတယ်ဟိုဒီပြင်နေရာမှာဆုံးလေအာထုတ်တယ်ကြိုးစားတယ်ဆိုတော့သုံးမရတဲ့ဒီဝိပဿနာရမှာတော့တွန်းအားကိုတော်တော်ဖုံးကြီးသဘောကျတယ်ဘာတောင်းသဘောကျလို့ဆိုရင်အဲ့ဒီဝိပဿနာစိတ်တည်းမပြောင်းအောင်ဆိုတော့ပါလေတွန်းတင်ပေးထားတာအဲ့ဒါကြောင့်ဒီဝိပဿနာနဲ့မတွန်းအောင်ကိုဘုန်းကြီးကနေနေမြန်မာပြန်တော့သဘောကျရတယ်။မမြန်မာပြန်လို့သိချာလို့ရတော့မသိချာရင်ဟိုဘီဒီယိုတော့ရှိတယ်။တချို့ဘုန်းကြီးမြန်မာပြန်အဆုံးဖြတ်ဖို့တဲ့ဗီဒီယိုဆုံးဘော။အဲ့ဒါဘာပါမေတ္တာကိုတချို့ရှင်းသာစီလို့ရှင်းလို့ပြန်တယ်။တချို့မြန်မာပြန်ဘုရားရှင်းရှင်းလို့ပြန်တယ်။ရှင်းရှင်းတဲ့ရှင်းရှင်းဆိုရင်ဟိုရာဂဖဲနဲ့နေတော့တယ်။ရှင်းသာစီလို့ရှင်းဆိုလွတ်လွတ်ကျွတ်ကျွတ်ကြတယ်။အဲ့ဒီမြန်မာပြန်အဖွေးတွေမှာလေမတူတာရှိတယ်။ရှင်းရှင်းလို့ပြန်တာရှိတယ်။ရှင်းသာစေလို့ရှင်းလို့ပြန်တာရှိတယ်။ဒီရှင်းသာစေလို့ရှင်းကမေတ္တာနဲ့တော့လည်းပြန်ချက်နှိမ့်စေတယ်သူက။အဲ့ဒါပဲအခုဒီလိုပဲဝိရိယကိုဘယ်လိုလုပ်ပြောပြောဝိပဿနာအရာမှာတော့ဗာလေအဲ့ဒီဝိပဿနာစိတ်မပြောင်းရအောင်တွန်းအားပေးထားတာ။အဲ့ဒါဆိုရင်ထိုင်တာထားရတယ်နဲ့ဘာမှဆိုင်တော့ဘူး။မှန်ပါဗျာ။အဲ့ဒီလိုလေးရှင်းရှင်းပြတာဆရာမလက်ကလွဲပြီ။ဟဲ့ကောင်မင်းမထိုင်နိုင်တရားမရဘူးမလို့ရဘူးမကိုရဘူးဆိုလေဒီတကိတကိစင်ထားတဲ့ပုဂ္ဂိုလ်ကဟာဒီဆရာမှားကြီးပဲဘာမှမရှိပဲတရားပြနေပြီဒီလိုတီးသွားတယ်မှန်ပါဗျာဒီမစင်ရင်နေထိုက်ပြီလေဝိရိယဆိုတာဒါပြောတော့မဟုတ်ဘူးသူပြပြီလေအဲ့ဒီဆရာဘာမှမရှိပဲပြောတယ်မလို့ရဘူးကမကိုရဘူးကလုံးရင်ဘယ်တော့မှပြန်မလို့ဝိရိယဆိုတာဟာလိမ့်လာထိုင်ကောဆိုရင်ဒီတကိတကိအခုအဘိဓမ္မာစဉ်ကျုပ်တဲထားတဲ့ပုဂ္ဂိုလ်လက်ခံမလားလက်ခံတော့ဒါပဲအဲ့ကျေးဇူးများအဲ့ဒါများဒါမှဒီလိုတိတိကျကျမစင်ယူလိုက်တဲ့ဆရာတွေလေးရှိတယ်လေတိတိကျကျမပြရတဲ့ဆရာတွေလေးရှိတော့တပည့်တွေကဘယ်လိုလုပ်စည်းမလဲအဲ့ဒါကြောင့်ဆရာအရေးကြီးတယ်ဟုတ်တယ်နော်ရှင်းပြတဲ့ဆရာ
နှစ်ရှည်လိုင်းနဲ့နှစ်သုံးလေးဆီဆရာနဲ့စင်းကအဲ့ဒီဆရာမမသိတာကြီးဟမ်ဟိုးဆရာမပြလို့လေနော်ရီဥရှုကနုံချင်းလို့ထွင်းမလားဟုတ်ပါဘူးခင်ဗျာနော်မနိုးကမထွင်းပါလေဟုတ်ပါဘူးခင်ဗျာဥရှုကတော်ပြီးနုံချစ်တယ်ထွင်းမလားအခုဆရာတော့မသိဘူးပြနေတာလို့ဒီစင်ကြိုသူစင်ကြိုသင်ကြနဲ့ပါတယ်အခေါင်းလုံးပြနေတာပဲဆရာတော့တာကိုမသိဘူးပြလဲရမှာတပည့်ကိုဟုတ်ပါဘူးခင်ဗျာအဲအဲ့ဒါပဲအဲ့ဒါအများကြီးဆရာလုံးနေပြီးတော့တကယ်တည်းလေးလာပါအဲ့ဒါကြောင့်ခွန်ကြီးရစ္ဆာကဘယ်လိုလုပ်ပြောပြလားဆရာတယောက်ကအမြဲတမ်းတပည့်ဖြစ်နေရမယ်တဲ့တော်လို့ကောင်းနေဆုံးမင်းဆရာတယောက်ကပါလေအမြဲတမ်းတပည့်ဖြစ်နေအမြဲတမ်းလေးလာနေရမယ်တဲ့မကိုတပည့်နဲ့မောင်းအမြဲတမ်းခြာပြေးနေရမယ်လေအဲ့ဒါပြောတာဟုတ်ဆရာဆိုရင်ပြီးပြီဓမ္မစီရောက်ပြီးပြီကိုကအစာရှာဟာဟုတ်ပြီနောက်စားရအောင်လေမကြီးလေမကြီးတော့ဘူးအဲ့ဒါပြန်နေလေရှိတယ်အဲ့ဒါအမြဲကြီးလမ်းပြောက်သွားတာသူတက်ဖို့စားရင်နေနေဆိုရင်ဘွေလေးပြင်းသွားပြီငါတက်ပြီအဲ့ဒါသူတို့ကလင်းငွေတစ်ခုလေလမ်းငွေဆိုတာပါဠိလေဘာသာရေးတစ်ခုပဲလေလက်ပညာနဲ့မဆိုင်သေးဘူးလေလမ်းငွေလို့ခေါ်တယ်လမ်းငွေဆိုဘာသာရေးပဲလေအင်္ဂလိပ်စကားပါဠိစကားဟုတ်တယ်တေယုစကားအဲ့ဒါလမ်းငွေတစ်ခုပဲလေဘာသာရေးတစ်ခုပဲလေဟုတ်တယ်လေသူကအဲ့တော့စာတဲ့ဘီလို့ထင်သွားပြီအဲ့လမ်းပြောက်တာအဲ့ဒီမှာပြောက်တာအဲ့ဒီလမ်းကိုတစ်ခုပဲလို့ပြောရတာကဒါဟိုတော့မဆိုင်သေးဘူးဒါကနင်းနေစင်ရသေးတယ်ထိုးထင်းဒီဘိုးတွေနော်တရားရှုပြအောင်ဟုတ်တယ်နော်ဟုတ်ပါဗျာအဲ့ဒါဆရာမှန်လို့လေအဲ့ဒါပြောဝိရိယပါလေအဲ့ဒီဝိပဿနာဉာဏ်စိတ်ကိုမပြောက်ရအောင်တွင်းတင်ပေးထားသည်ဝိရိယရှိတယ်အဲ့ဒီဝိရိယပြောင်းသွားရင်ဝိပဿနာစိတ်လေးပြောင်းသွားပြီအဲ့ဒါပဲကြည့်ငါဝိရိယရှိလားမရှိလားဘာတိုင်းတိုင်ရမယ်ဝိပဿနာစိတ်ရှိသေးလားမရှိသေးလားနဲ့အဲ့ဒါတိုင်ပါထိုင်တာနဲ့မတိုင်နဲ့လေ့နိုင်ထိုင်တာနဲ့မလှုပ်တာနဲ့မတိုင်နဲ့အဲ့ဒါဆိုရင်ဆရာမရန်ကလွတ်ပြီမဟုတ်ရင်နာနာသတ္ထာကအုံလောကနာပေးဟိုဆရာပြောလေမလှုပ်ရဘူးဆိုလေဟုတ်ပါဗျာမကိုရဘူးဆိုလေဟုတ်ပါဗျာမဟာပလေရှိကျိုးရှိပါဆိုလေရှိပါတယ်ဗျာပြီးပြီအဲ့ဒါဆိုအဲ့ဒါနာနာသက်သာကဘုံလောကနာပေဆရာအမျိုးမျိုးကိုကိုမမသိတာကြီးအခုတိကျရောဆိုရင်အဲ့ဒီဆရာပြောရအောင်လားမရဘူးနောက်ပါဒီဆရာဘာမှမသိဘူးအဲ့ကောင်မှကမ္မထာလူစရိယာဖြစ်သူစေမလှုပ်ရဘူးကွာမကိုရဘူးကွာတာရှည်ထိုင်မရမှာကွာဆိုရင်လက်ခံနိုင်မလားဘာမှမခဲတာတော့ဟဲ့ဒါပဲဘာမှဆန်ဘူးအဲ့ဒါဝိပဿနာဆိုတာအဲ့ဒီဝိပဿနာစိတ်မပြောက်တာကိုပြောတာထိုင်တာလည်းမဆန်ဘူးထိုင်တာရုပ်လေအပြာကတားလေရုပ်ဟာပါလေအပြာကတားကုသိုလ်လေးမဆိုင်ဘူးအကုသိုလ်လေးမဆိုင်ဒါမဲ့အိရိယဗဒဆက်ပါရတော့လုံးနော်လို့ပြောတာသတိဉာဏ်ကိုထောက်ပြန်နိုင်တယ်အိရိယဗဒလေးရှင်းရှင်းသာသာလေးလုံးကြပါဒီလိုပြောတာဆက်ပါရလေးလူစည်းလေးလေရှင်းကိုနဲ့ရှင်းသာလေးအိရိယကိုနဲ့ထန်ရှင်းထိုင်သောရှင်းသောဒါမပြောလို့ဘူးခင်ဗျာဒါပဲနောက်တော့ပီတိနိုင်စင်တေးသိရှင်းနဲ့ဖြစ်စဉ်ကျေနေနေတယ်ပီတိဆိုတာအဲ့ဒီနေရာမှာလေအဲ့ဒီအာယုံလေးနဲ့နေစင်နေတယ်ကျေနေနေတယ်အဲ့ဒါကိုပီတိလို့ခေါ်တယ်ဟုတ်ကဲ့တရားတော်မှာပြည်ကြည့်လို့နော်ပါတယ်မပိုင်ရဘူးနော်မရပါဘူးနေစမပြည်ကြည့်လို့အခုအခုဒါလာအောင်မိုက်လာလိမ့်မယ်ဒီနေ့တက်လာပါသတိထားတရားတော်စိတ်မရဘူးပြည်ကြည့်ဖြစ်ဘူးတရားနာရင်ပြည်ကြည့်ဖြစ်နေရမယ်ဟာကောင်းလိုက်တာဟာအဲ့လိုလိုဖြစ်နေရမယ်ဟုတ်ပြီနော်ပါပါဘုရားတရားနာတာမဲ့ပြည်ကြည့်လို့နော်ဒါဆိုကိုယ်တော်မှာလည်းပြည်ကြည့်လို့တယ်အဲ့ဒီပြည်ကြည့်ဖြစ်နေမှကုသိုလ်မစွန်းမှာဟုတ်တယ်လေအဲ့ဒီမှာနေစင်ကျင်နေနေရမယ်လေကုသိုလ်မှာလေအဲ့ဒီကုသိုလ်မှာနေစင်ကျင်နေနေမှာကုသိုလ်လို့ရှင်မှာအခုတရားနာတော့ဒီနေစင်ကျင်နေမှုများခင်နောက်တစ်ခါတရားနာမှာဆိုလို့ရအောင်မလားမလာတော့အေးအဲ့ဒါပြီးပြီအဲ့ဒါပြောတာကုသိုလ်ရေးမှာအခုဘုန်းကြီးပြောနေတယ်ဘာမှလည်းမသိဘူးဘာပြောနေလည်းမသိဘူးဟောနေစင်မှုများခင်ဘူးနောက်တစ်ချိန်တရားနာဖို့ခေါ်ရများတော့ဘူးအခုဘုန်းကြီးကမလဲဆက်ပါတယ်ရှိတယ်ထိုင်ထားတယ်ဒါမဲ့ဟိုမထိုင်မဖျက်လို့ထင်ရတာလည်းရှိမယ်လေတကယ်တကယ်စိတ်ပါဝင်စားတဲ့ပုဂ္ဂိုလ်လေးရှိမယ်အဲ့ဒါပဲသီတခုံကြီးကအမြဲကြီးပဲသင်္ကေတဝဲလူကဘာမှစုံရတာကတကယ်လို့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ကဝင်စားတယ်ဝင်စားတဲ့ပုဂ္ဂိုလ်ကဝင်စားပါဘာဝင်စားဘူးဘာဒီလိုပဲဘာမှစုံရတာလို့သင်္ကေတဝဲတာနဲ့တရားနဲ့သုံးမလုံးနဲ့အစင်ဝဲတဲ့တရားစည်းပါသုံးမလုံးနဲ့အဆိုးတွေရှိတယ်သင်္ကေတဝဲပြီးတော့ဘာလဲအဲ့ဒီသင်္ကေတနဲ့တရားနဲ့ဘာဆိုင်လို့ပြောတာဟမ်အချောင်းကြီးအဲ့ဒါပြောတာဘုရားအမြဲတည်းဘူးလို့ပြောနေတာဒါဘုရားစင်စင်ဝတ်တယ်လည်းမပြောဘူးဘာမှမဆိုင်ဘူးအဲ့ဒီတရားပြောတာလေတရားတော်စင်မဝင်တော့ဘူး
ဟိုကာမဖြစ်ဆုံးသွားပြီအဲ့ဒီဟိုဒင်မမပီကြီးမဖြစ်နိုင်ဘာဖြစ်မသိလားဟိုမကာမရသသောရှာမယ်သူဖုံဖွဲမယ်ဟိုဟာလုံးမယ်ဒီဟာလုံးမယ်ဟိုကြီးရှင်နေဟိုသောရှင်နေဒီသောရှင်နေပြီးပြီအဲ့ဒါယဟန်မဟုတ်တော့ဘူးရဟဲဖြစ်သွားပြီလေနေပြီသူတော့ပြီလေဟိုသောရှင်နေဒီသောရှင်နေဟိုမှာချက်တော့မရဘူးလေအဲ့ဒါဆိုရင်ဟိုကဘာပဲပြီသူကတော်ပြီယော်လီပြီလေဒီစိတ်ကဘာလဲဆိုရင်အဲ့ဒီဟိုပရိယပရိပတ်တစ်ခုမှနှင်းစင်ကျင်နေမှုမရဘူးကုစုမှာနှင်းစင်ကျင်နေမှုမရဘူးမရမရဘူးလေဟုတ်ပြီအဲ့ဒီမှာနှင်းစင်နေရမယ်လေကုစုလေးနဲ့တတိကျင်နေနေရမယ်ဒါဆိုသူရပြီအဲ့ဒါယဟန်လူကထဲကအဲ့ဒါကြောင့်ယဟန်နဲ့တကယ်တကယ်ပရိယပရိပတ်နဲ့ပျော်ရင်မထွက်တော့ဘူးအဲ့ဒါလေအဲ့ဒီမှာမပျော်နိုင်ရင်ဘာလုပ်နေစီလဲကာမဖက်ကိုစောင့်ပြီအဲ့ဒါဆိုလူထွက်ပြီမတက်တော့လို့နေရတော့ဟိုအပြင်းမမပြေလေပဲတော့ကောင်းတခုခုကြိုးတော့လည်းအခဲခဲကောင်းတော့လည်းကောင်းနင်းနေနေတာအဲ့ဒါပြေလေတယ်ပြီးပြီဒါပဲစိတ်တယ်လေဒီမှာပြေသေးတယ်နှိမ့်စင်ပြီးတော့ကုစုလေးနဲ့ပရိယပရိပရိပြောနိုင်ရင်အဲ့ဒါပါလေထွက်ပါဆိုလည်းမထွက်ဘူးဒါပဲသူဒီမှာရနေပြီလေအရသာတင်းနေပြီလေဟုတ်တယ်နော်အခုတရားလာရဲ့အရသာဒီမှာတရားလာလာမနော်တရားနာတော့ရအောင်ပြီးရင်အဖေဘာမှန်းလည်းမသိဘူးအဒီလိုပြောတာဟုတ်ပြီလေနေစီကျင်နေပြီးတော့အရသာလေးတခုတွေးခင်းမဟုတ်လေကောင်းတဲ့အရသာဆိုနမစားပါနဲ့ဆိုလို့မရဘူးနော်အဲ့ဒီထက်မှဇေပါဒဇံဓမ္မရဇံစိနာကြီးအရသာအရသာကအရသာအထက်မှဓမ္မရသာဟာအိုးဟုတ်တယ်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 ဘုန်းကြီးတို့အဲ့ဒါခံစားဖို့မှာပါဟုတ်ပြီလေဟိုစာပြမှာဗာပြလေဟိုကြည့်ဖြူကမှဟိုဇေယမိစုကြီးအရသာခံစားပွက်တက်တာလေဟိုကြည့်ရုပ်ဆိုရင်တော့ကျွဲပုတ်ရှာမယ်လေဟုတ်တယ်လေကြည့်ရုပ်ဆိုရင်ဗာရှာမယ်ကျွဲပုတ်ပုတ်ရှာမှာပဲကြည့်ဖြူကမှဇေယမိစုကြီးအဲ့မှွေးကြံတဲ့အရသာသူကြိုက်မှာကြည့်ခင်ကမှွေးကြံတဲ့အရသာကမကြိုက်ဘူးအခုလေဒီလိုကာမအာယုဖုန်ပွင့်မဟုတ်တော့မဒီတော့မဟိုသွားအောင်မဟာရောလေပြီးအဲ့မှာလေနေရမှသူကလည်းကြည်နေတယ်စိတ်ကလေအေးရုံကျင်နေဘူးဟိုပရိယပရိပတ်ဆိုသူစိတ်မဝင်ကြတော့ဘူးအဲ့ဒါဆိုရင်တော်ပြီကဘာပဲပြီအဲ့ဒီရဟတ်တဲ့အများကြီးတွေ့ခုလေသူကဘာမှဆိုင်ဘူးအဲ့ဒီပရိယပရိပတ်ပျော်နေရင်သူဆွေးခေါ်တော့မရဘူးသူဖိုးရအများကြီးသိမှုပါတယ်ယဟန်တွေလူတွေဖိုးအကြည့်မြင်ပါတယ်အဲ့ဒါပေါ့ဘာမှမဟုတ်အဲ့တော့ဟန်လောကတဲ့အများကြီးယဟန်လောကမှာလေဟန်လောကတဲ့ရှိတယ်ဖိုးရပြောရတော့ပြောတာဘာလဲအဲ့ဒီဟန်ဆောင်ဟင်ကိုစားရဲမစင်မနေလို့စင်ခေးတယ်။စံဖို့အောင်ရင်ပြီးတော့ရဲ့အဲ့ဒါအမြတ်ကြီးပရိပရိမပြောင်းနေတော့မျိုးမဟုတ်ဘူး။ပြီးပြီ။စံဖို့အောင်ရင်ပြီးတော့ရဲ့။စာသေးတော့မကြည့်တော့ဘူး။အဲ့ဒါအဲ့ဒီပုဂ္ဂိုလ်တွေအမြတ်ကြီးတွေ့ဘူးလေဘုန်းကြီးက။စာကမစင်မနေစင်ရတယ်လေ။ဂုံတွေလက်တယ်အာဒါမမောင်ရင်လည်းမရဘူးလေ။အောင်ပြီးပြီ။ဒါဆိုရင်သူဓမ္မတကယ်တကယ်ပြီးပြီဖြစ်ခဲ့တယ်မှမဟုတ်တာ။နေစင်ကျင်နေတာမှမဟုတ်တာဟုတ်နော်။အဲ့ဒါပဲနောက်တစ်ခါဆန္ဒဟာတုံလိုက်ကြောင်းဆန္ဒလူရှင်လူရှင်ရှင်ကိုဆန္ဒလို့ပေါ့အတ္တာလေးလူလို့ပြန်တယ်နော်ဒါပေမဲ့တဏှာလူရာဆန္ဒလူရာကဟောတယ်နော်တဏှာကကဲ့တယ်ဟုတ်ပြီနော်တဏှာကကဲ့တယ်ဟိုဘလို့မှပြတ်လို့ဆန္ဒဟိုဟိုလေးပြစ်ဖို့လို့ယူလိုက်တယ်လေဝစင်ချောင်းမဟုတ်ဘူးနော်ဟိုပြတော့ပြဖို့တည်းယူလိုက်တာအဲ့ဒါလိုဥပမာနဲ့ပြတယ်ဟိုမှာကတဏှာဆိုတာအိုကင်းဘူးပါတော့အမေသာကဲတယ်လို့လေကဲတယ်ဒီကောင်ကကဲတာမဟုတ်ဘူးသန္ဒတကုသမလေးရှင်နေအခုသမရှင်ကမစ်ဆင်တာနေဝရဏရလာတယ်ဟုတ်ပြီလေကောင်မောင်အယုံမောင်မှာဆန္ဒပါတယ်နောက်ဆုံးဒီကုသဖက်မှာဆန္ဒပြင်းပြလာရင်မိမယ်တော်ရတယ်သူကလေဖျားတော်ဖြစ်တယ်ဒီဆန္ဒကအဆုံးချတယ်ဖျားလေးဖြစ်နိုင်တယ်ဒီဘောမှာလည်းနိမ့်မှန်ရနိုင်တယ်လူရှင်နဲ့ဆန္ဒပြင်းမစေရတယ်နိမ့်မှန်ရတယ်ဟုတ်တယ်လေဆန္ဒရှိတဲ့ပုဂ္ဂိုလ်ဟာမပြင်းမစရာအကြောင်းရှိဘူးလေဘုရားကဆန္ဒပြင်းပြဝဲလို့တယ်မဟုတ်လေဟုတ်တယ်နိမ့်မှန်လို့ရှင်နဲ့တကယ်တကယ်ဆန္ဒပြင်းပြရင်တရားနာမယ်တရားဆုံးမယ်ဆိုတော့ပြင်းဝမလားအဲပြီးပြီအဲ့ဒီဆန္ဒပဲဒါမှကာမိဆန္ဒနဲ့ရှိတယ်နော်ကာမောင်ကတော့လူရှင်နဲ့ကြံစည်နဲ့စေငန်နဲ့ဝတ်ထက်တာမှန်တယ်ဒါမှမဟုတ်ကာမဖက်ဆောင်းသွားတယ်ဟိုကြည့်မယ်ဒီကြည့်မယ်အဲ့ဒါအဲ့ဒါအဲ့ဒါအများကြီး
ဒါကြောင့်ဘုန်းကြီးတို့ကြောင့်မှအဲ့ဒါတွေကင်းစေကောင်းလို့လက်တော့ဟုတ်မကန်ရဘူးကွာကီပဲပဲကန်ကြလို့လို့ပေါ့ဒီလိုပဲစိတ်မထိနိုင်ဘူးလေဒါပဲအဲ့ဒီကီပဲတွေမကန်ရရင်မနေရှင်တဲ့ပုဂ္ဂိုလ်တွေရှိတယ်လေဟိုဟိုတို့ဒီတို့နဲ့ကြီးရှင်တာကိုရရရေးမကြည့်ဘူးတပတ်တွေလေးရတယ်ပြောတယ်ဘုန်းကြီးကဥစ္စာဦးလေသူတို့စိတ်ကမထိနိုင်တာလေစိတ်မထိနိုင်ဘူးဟိုကဆောင်းသွားမှာပေါ့အဲ့ဒီကာမဖက်ကာမဆင်တာဖက်ဆောင်းသွားမှာပေါ့ဒီဘက်တို့ပရိယပတိဘက်ကိုဟုတ်တယ်လေအဆုံးချတဲ့ရင်မှန်တယ်အဆုံးမချတဲ့ရင်အန်ဒရီတော်တော်များတာနော်ဟိုဟိုဖုန်းတွေကိုအဲ့ဒီလက်တော့တို့အန်ဒရီနဲ့ရုံးမဆိုဘူးနော်ဒီအဆုံးချတဲ့ပုဂ္ဂိုလ်ပေါ်မှုတည်ဒီဘုရားကမဆင်တာများနေအဲ့ဒီမဆုံးသေးရင်အပေရအောင်ဆင်းသွားနိုင်တယ်ဒါမဲ့ဒီဘုရားစိတ်မခိုင်ဘူးလေတိတယ်ဘုန်းကြီးကမခိုင်တော့အရင်ကဖြုတ်လိုက်တာပြီးပြီဒါလေအဲ့ဒါအရင်ကဖြုတ်လိုက်ပြီးလိုက်ပြီပြီးပြီအဲ့ဒါစာဖက်အဲ့ဒါလုံးလိုက်တာဒီလိုမလုံးရင်မရဘူးလေအဲ့ဒါမျိုးရှိတယ်ဒီစန္ဒပါတယ်လို့ရှင်မှုပြင်ပြရင်နိဗ္ဗာန်ထိရနိုင်ဟုတ်တယ်လေမှန်ပါဗျာစန္ဒပြင်ပြရင်မပြီးမောက်တဲ့ဥစ္စာမရှိဘူးလို့ဘုန်းကြီးတို့ဆိုင်မှာတရားရလာတာပဲလေအခုလေဒီလိုပဲဆန္ဒပြင်ပြပန်းနဲ့နိမ့်မယ်လို့ရှင်ကြပါကုသိုလ်လို့ရှင်နဲ့ဆန္ဒပြင်ကြပါဟုတ်တယ်နော်အဲ့ဒါမှကုသိုလ်ဘုံကြီးဖြစ်နေမှာတတိထားဟုတ်တယ်နော်အခုညနေ၄နာရီမှာယုံနဲ့သဘာဝမတူကြအပန်းစဲ၄နာရီ၄နာရီယုံနဲ့သဘာဝမတူကြပြမယ်ဟုတ်တယ်နော်ဒါမနေ့ဖြစ်ဆိုရင်ဟိုကိုရခိုင်ဘာသာနဲ့တဏှာကြီးမှာအဘိဓမ္မာဒီအဘိဓမ္မာပဲဒါစလာပါပဲညနေကျတော့ကြောင်ကျိုးဆင်းတွေနေဟိုမြန်မာစကားနဲ့ဆိုတော့လူမျိုးစုံနာလေလေအဲ့ဒါကြောင့်တရားဟောပြတာကိုရခိုင်နဲ့ဆိုတော့ကိုလူမျိုးစုတစုပြေးနာလေမယ်အဲ့ဒါလည်းလူပြရသေးတယ်ဟုတ်ပြီနော်အဲဒီနေ့တော့ဒါနဲ့တော်ညလေးတိုင်းမှာရုံးမြန်သဘာဝမတူကြအပိုင်းသုံးနာကြမယ်နော်ကတော့ဣဒ္ဓမဂ္ဂတေသနာဟု나ကြလိုက်ကြပါတော့တဂရဝမပေါ့သူတော်ဟောင်းတို့ဒီကိုစိတ်နှဖျားကျမ်းမာရှမ်းသာလမ်းဖြာနိုင်ကြပြီလျင်ပရိသန်နေဩနာသိဒုက္ခပြုစွာသောသံဃာဝိသေယမလွန်မြောက်ရမှန်မျက်နှိမှန်ဟုမဉ္ဇဉ်ဖွဉ္ဇဉ်ဖြင့်အရှိန်မကြကိုစီကိုငါမျက်မှောက်ပြုနိုင်ကြပါသည်တိအာဟုအာဟုအာဟု